ဒီအားလုံးမင်္ဂလာပါဒီနေ့ကတော့ grade 12 physics ပေါ့နော် chapter 11အကြောင်းပြောပြမှာပေါ့အဲ့တော့ခေါင်းစဉ်လေးအရင်ပြောမယ်ပေါ့ခေါင်းစဉ်က electromagnetic induction generation and distribution of electricity electromagnetic induction ဆိုတာဘာကိုပြောရလဲဆိုရင်လျှက်စစ်တန်လိုက်ညှို့ယူခြင်းလျှက်စစ်တန်လိုက်ညှို့ယူခြင်းဆိုတာသူကတန်လိုက်စက္ကွန်းကိုသုံးပြီးတော့လျှက်စစ်တွေထုတ်တာပေါ့နော်အဲ့လိုမျိုးပေါ့နော်တန်လိုက်စက္ကွန်းအဲ့ဒါမှအဲ့လိုမျိုးဒီ electromagnetic induction မှာဆိုသူက battery ဘာတွေမလို့ပဲနဲ့ကို current တွေစီးနေတာပေါ့အဲ့လိုမျိုးဟာကို electromagnetic induction လို့ခေါ်တာပေါ့တန်လိုက်သုံးကိုအသုံးချပြီးတော့လျှက်စီကြောင်းထွက်လာအောင်လုပ်တာပေါ့နော်ပြီး generation အဲ့ဒါတွေကိုဘယ်လိုထုတ်မလဲပေါ့နော် generation ဆိုတာထုတ်တာပြီးတော့ distribution of electricity ထုတ်လိုက်တဲ့လျှက်စစ်တွေကို distribution ဘယ်လိုဖြန့်ဝေမလဲဆိုတဲ့အကြောင်းလေးကိုသိမှာပေါ့အဲ့တော့သူ့ရဲ့ intro မှာသူပြောထားတာလေးကြည့်ကြည့်အောင်ပေါ့နော်A changing magnetic field တဲ့တန်လိုက်စက္ကွန်းတွေပြောင်းလဲခြင်းက produce a current လျှက်စီးကြောင်းကိုဖြစ်ပေါ်စေပါတယ်ကျွန်တော်တို့နောက်ကြရင်ဒီအကြောင်းကိုပဲဒီချပြန်သင်ရမှာပေါ့သူ့ရဲ့အကျန်းဖြူကိုဒီချက်ပြောပြရမယ်တန်လိုက်3လေးရှိတယ်ဒီမှာမြောင်းနဲ့တောင်နဲ့ဆိုပြီးတော့တန်လိုက်3နဲ့3ရှိတယ်အဲဆိုအဲ့တန်လိုက်3နဲ့3ကြားမှာဘာတွေရှိမှာလဲဆိုရင်ဒီချက်တို့ကတကယ်တော့ဒီမှာလဲဟိုရှိမှာပေါ့ဒီလိုလေးပေါ့နော်ဒီလိုတန်လိုက်3နဲ့3ထားလိုက်ပြီဆိုအဲ့တန်လိုက်3ကြားထဲမှာဘာတွေရှိမှာဆိုတန်လိုက်အားလမ်းကြောင်းတွေရှိမှာပေါ့နော်တန်လိုက်အားလမ်းကြောင်းတွေရှိမယ်တောင်ဝင်မြောက်ထွက်ဒီဘက်ကနေဒီလိုလေးရှိမှာပေါ့ကွာတန်လိုက်အားလမ်းကြောင်းထဲမှာဒီချဲတို့ကလျှက်စစ်ကူးနိုင်တဲ့ coin လေးတစ်ခုခုပေါ့နော်အကင်ပန်းပြားလေးလိုမျိုး coin လေးပေါ့နော်ဘဲကင်ချက်ကင်နေကန်တဲ့အဲ့လိုမျိုး coin ပြားလေးပေါ့နော်အဲ့လိုပြားလေးကိုဒီချဲတို့အဲ့ထဲမှာလှည့်လိုက်မယ်ဒီအပြားလေးတစ်ခုကိုယူပြီးတော့လှည့်လိုက်မယ်ဆိုရင်သူ့ရဲ့ဒီအားလမ်းကြောင်းတွေကတစ်ခါလေကြာရင်အများကြီးဖြတ်သွားတယ်အဲ့ဒီအပြားလေးတွေကိုပေါ့ကွာအဲ့ဒီချဲတို့ကွိုင်လေးတွေကိုတန်လိုက်တဲ့အားလမ်းကြောင်းတွေအများကြီးဖြတ်သွားတယ်။တစ်ခါလေကျရင်လေးနည်းလေးဖြတ်တယ်။တစ်ခါလေကျရင်လုံးဝမဖြတ်ဘူး။ဒီမှာတန်လိုက်အားလမ်းကြောင်းဒီလိုအပြားလိုက်ဖြစ်နေတဲ့အခါမှာတစ်ချက်ရဲ့အပြားလေးကလည်းဒီလိုအပြားလိုက်လေးဖြစ်နေတဲ့အခါဆိုရင်တန်လိုက်အားလမ်းကြောင်းမဖြတ်ဘူးလို့မျိုးပေါ့။တန်လိုက်အားလမ်းကြောင်းဖြစ်တဲ့အရေးအတွက်အနေအများပြောင်းလဲခြင်းကဘာတွေဖြစ်စေရလဲဆိုတော့ current ဆိုရယ်လျှက်စီးကြောင်းတွေကိုဖြစ်လာစေတယ်လို့ပြောခဲ့ရပါဘူး။တကယ်လေဟုတ်တယ်ပေါ့နော်သူပြောခဲ့ဆိုဟုတ်လို့ပေါ့နော်။ဒီကျတော့အဲ့လိုမျိုးတန်လိုက်အားလမ်းကြောင်းလေးပြောင်းသွားအောင်လုပ်လိုက်ရင်သူ့စီမှာ current စီးလာတာကိုတွေ့ရတယ်ပေါ့နော် current တိုင်းတဲ့ galvanometer လေးနဲ့တိုင်းကြည့်ရင်အဲ့ဒီမှာ current ရှိတယ်ဆိုတာသိရတယ်။ဘာဖြစ်ဒီရဲ့ပထမတစ်ကြောင်းပြောချင်တာတန်လိုက်စက္ကွန်းလေးပေါ့နော်တန်လိုက်စက္ကွန်းထဲမှာတန်လိုက်အားလမ်းကြောင်းလေးရှိရနော်အဲ့တန်လိုက်အားလမ်းကြောင်းလေးစုလိုက်ရင်တန်လိုက်စက္ကွန်းဖြစ်တာပေါ့နော်အဲ့တော့ the changing magnetic field ဆိုတာတန်လိုက်စက္ကွန်းတွေပြောင်းလဲခြင်းက produce a current ဆိုတာ current ကိုဖြစ်ပေါ်စေပါတယ်လျှက်စီးကြောင်းဖြစ်ပေါ်စေပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုက this effect is called အဲ့လိုမျိုးဖြစ်လာတဲ့ဟာကိုတဲ့ဒီဖြစ်တန်လိုက်စက္ကွန်းပြောင်းလဲခြင်းကြောင့်ဖြစ်လာတဲ့လျှက်စီးကြောင်းကိုတဲ့ is called ခေါ်ပါတယ်တဲ့ electromagnetic induction လျှက်စစ်တန်လိုက်ညှို့ယူခြင်းလို့ခေါ်ပါတယ်တဲ့ပြီးရင်အဲ့ဒီရဲ့ဥစ္စာကပဲပေါ့နော် it is the physics ဒါယူကဗေဒပညာရဲ့ဖြစ်ပါတယ်ပေါ့နော် behind the generator ဆိုတချို့လျှက်စစ်ထုတ်တဲ့စက်တွေပေါ့နော်အလွယ်ပြောမယ်ဆိုမီးစက်လိုမျိုးစက်တွေပေါ့နော်မီးစက်တွေအလုံးလုံးတဲ့ကောင်တွေရဲ့အဓိက concept basic concept ဖြစ်ပါတယ်တဲ့ that provide electricity used in our modern society ဆိုတာ that ဆိုတာသူ့ကိုပြန်ညွှန်းတာပေါ့generator ဆိုတာဘာလုပ်တဲ့ကောင်လဲဆိုတော့ provide electricity လျှက်စစ်ထုတ်ပေးတဲ့ကောင် used in our modern society ယနေ့ခေတ်ပေါ့နော် modern ဆိုတာခေတ်မီတာပေါ့ society ဆိုလူမှုအတိုင်းဝိုင်းပေါ့ယနေ့ခေတ်မီတဲ့လူမှုအတိုင်းဝိုင်းဒီမှာသုံးနေတဲ့ generator ရဲ့အလုပ်လုပ်ပုံကလည်းဒီ electromagnetic induction ကိုအခြေခံထားတယ်တဲ့နော်အဲ့ဒီ electromagnetic induction ကိုတဲ့ဘယ်သူကတွေ့ခဲ့ရလဲဆိုတော့ Michael Faraday ကတဲ့1831မှာတွေ့ခဲ့တယ်တဲ့ပြီးတော့နောက်ထပ် Joseph Henry ကလည်း working independently at the same time တဲ့အဲ့ဒီတစ်ချိန်တည်းမှာပဲ1831မှာပဲ Joe Henry ကလည်းသူရှာနေရပေါ့အဲ့ဒါဆိုနှစ်ယောက်ပေါ့ Michael Faraday ကလည်းသူ electromagnetic induction အကြောင်းလေးလေ့လာနေတယ် Joe Henry ကလည်းလေ့လာနေတယ်1831မှာပေါ့နော်သူတို့ယောက်ကတွေ့ခဲ့တယ်ပေါ့နောက်တစ်ချက်တော့အခုမှစမှာပေါ့ဒါ intro ပေါ့ဒီ chapter 11ရဲ့ intro ပြီးသွားပြီပေါ့11 intro ပြီးသွားတော့11.1သွားမယ်ပေါ့နော်11.1မှာဆိုရင်ခေါင်းစဉ်က alternating current နဲ့အဲ့တော့အဲ့လျှက်စစ်တန်လိုက်ညှို့ယူခြင်းတွေမပြောခင်မှာပေါ့နော် current အကြောင်းအရင်ပြောမှာပေါ့ current ဆိုတာလျှက်စီးကြောင်းပြောပါပေါ့လျှက်စီးကြောင်းမှာအမျိုးအစား2မျိုးရှိတယ်။ဘာနဲ့လဲဆိုရင် direct current နဲ့ alternating current ဆိုပြီးတော့2မျိုးရှိတယ်ပေါ့နော်။ electric current နဲ့လျှက်စစ် current တွေကိုတဲ့ can be classified နဲ့ခွဲခြားနိုင်ပါတယ်တဲ့ two type တဲ့နော်။မျိုးအစား2မျိုးခွဲနိုင်ပါတယ်။ direct current ဆိုတာသူကဥတီဘတ်တစ်ခုလေးကိုစီးတဲ့ current ပေါ့။အဲဆိုဒီကျတော့အမှတ်ဒီမှာအမှတ်ရှိမယ်ပေါ့။အမှတ် A ရှိမယ်အမှတ် B ရှိမယ်။ကျတော့ current ဆိုတာကဘာလုပ်တာလဲဆို electron လေးတွေစီးတာကို current လို့ခေါ်တယ်ပေါ့နော်။အဲ့တော့ electron လေးတွေကအမှတ် A ကနေပြီးတော့အမှတ် B ကိုစီးသွားတဲ့အခါမှာ
current ဖြစ်တယ်ပေါ့အဲ့လိုမျိုးတိုက်ရိုက်ဒီလိုပဲစီးသွားရင်ဆိုဒါကို direct current လို့ခေါ်တယ်ဘယ်တော့မှ B ကနေ A ကိုစီးလာတယ်ဆိုတာမရှိဘူးပေါ့ direct current မှာ alternating current ကတော့အဲ့လိုမဟုတ်ဘူးဒီကျတို့ကအမှတ် A ရှိရဲအမှတ် B ရှိရဲသူကဒီကနေပြီးတော့ဒီကိုစီးသွားတဲ့အချိန်တစ်ခုကြာရင်သူကပြန်ဖြစ်လာလဲဆိုတော့ပြန်ပြီး B ကနေ A ကိုပြန်စီးလိုက် A ကနေ B ကိုပြန်စီးလိုက်နေသူကကနားမငြိမ်ဘူးပေါ့နော်သွားလိုက်လာလိုက်နေအဲ့လိုပေါ့နော်သူရဲ့ direction ကအချိန်တစ်ခုရောက်ရင်ဆိုပြန်ပြောင်းသွားခဲ့ရပါတော့အဲ့လိုမျိုး alternating current လို့ခေါ်တယ်ပေါ့နော်အဲ့တော့ current မှာ2မျိုးရှိတယ် direct current နဲ့ alternating current direct current ကို DC လို့ခေါ်ပြီး alternating current ကို AC လို့ခေါ်တယ်အဲ့တော့ direct current ကဘယ်လိုနေရာတွေမှာအသုံးရရလဲဆိုရင်ဒီလိုကဒီ battery နဲ့ဆက်ဆက်တဲ့ battery နဲ့အလုပ်လုပ်တဲ့ပစ္စည်းတွေဆိုအဲ့ဒါ direct current ပဲနော် alternating current ကကြတော့ဒီလို plug ပေါက်တွေအင်က plug ပေါက်တွေမှာရှိတဲ့ current က alternating current ပဲနော်ဘာလို့လဲဆိုတော့ battery ဆိုဒီလိုကတလန့်မဲ့သွားလေနော်သူကဒီလိုသုံးနေတော့မှဆိုရင်သူကလမ်းတစ်ခုဆိုတစ်ခုပဲသွားခဲ့ရနော်အဲ့ဒီကြောင့်နေသူပြောပါလိမ့်မယ်လို့ဆိုရင်အမှာ current 2မျိုးရှိရ direct current နဲ့ alternating current အဲ့တခုချင်းစီကိုပြန်ပြီးတော့ရှင်းမယ် direct current ပေါ့နော် direct current ဆိုတာကတဲ့ is steady steady ဆိုတာဖြစ်တာလဲဆိုတော့ဖြည်းဖြည်းမှန်မှန်လေးပေါ့နော် unidirectional direction ဆိုတာဥတီဘက်ကိုပြော uni ဆိုတာတစ်ခုကိုပြောဥတီဘက်တစ်ခုလေးကို steady ဖြည်းဖြည်းမှန်မှန်လေးသွားနေတဲ့ current ဖြစ်ပါတယ်တဲ့ဆိုတော့ direct current is the steady unidirectional current ဖြစ်ပါတယ်ပြီး in a direct current ဒီလို direct current မှာဆိုရင် the electron flow steadily တဲ့နော် electron ကဖြည်းဖြည်းမှန်လေးစီးရဲ in the same direction all the time တဲ့အချိန်လုံး all the time ဆိုတာအချိန်တစ်ခုလုံးမှာ same direction ဥတီဘက်တစ်ဖက်တွေကိုစီးရဲဒါခုနကတည်းကပြောခဲ့တဲ့ဟာပဲအမှတ် A ကနေအမှတ် B ကို electron လေးကစီးနေဆိုအမြဲတမ်း A ကနေပဲ B ကိုစီးရဘယ်တော့မှ B ကနေ A ပြန်စီးရဆိုတာ direct current မှာမရှိဘူးပေါ့နော်အဲ့တော့မှတ်ရမှာက direct current က unidirectional နဲ့ဥတီဘက်တစ်ခုတည်းကိုသွားတယ်ပြီးသွားရင်ဆိုသူကunidirectional နဲ့ဆိုကြရသူက same direction ဖြစ်တယ်ပေါ့နော်အမြဲ same direction ဖြစ်တယ်ဒီနာ electron flow electron လေးစီးဆင်းတဲ့ဥစ္စာကအမြဲတမ်းဥတီဘက်တစ်ခုတည်းကိုစီးဆင်းနေတာပါတဲ့ the current flow in flashlight တဲ့နော်တချို့ flashlight ဆိုတဲ့မီးပေါ့နော် cell phone ဆိုတဲ့ telephone ပေါ့တချို့သုံးနေတဲ့ဖုန်းတွေလက်ပြော်တွေနော် and ပြီးတော့ any appliance running on battery တဲ့သူရဲ့တက်ကတာပါပဲနော် battery နဲ့ any appliance ဆိုတာပစ္စည်းကိရိယာကြိုက်တဲ့ပစ္စည်းကိရိယာ running on battery ဆိုတာ battery နဲ့အလုပ်လုပ်တဲ့ပစ္စည်းကိရိယာအတိုင်းမှာရှိတဲ့ current က is direct current တွေဖြစ်ပါတယ်နော်ဒါဆိုဒါ direct current အကြောင်းပြီးသွားပြီပေါ့အဲ့တော့ unidirectional ဖြစ်တယ်ပြီးသွားရင် battery ပါတဲ့ပစ္စည်းတွေအားလုံးကဘာဖြစ်တာလဲဆိုရင် direct current ရှိတာသူတို့ထဲမှာသုံးနေတာ direct current အဲ့ဒါကျတော့မေးလို့ရရကွာ the direct current is the steady blank current ဆိုရင် unidirectional လို့မျိုးတွေမေးလို့ရရပါတော့ပြီးတော့နောက်ထပ်တစ်ခုက direct current uses of direct current appliance that use direct current တွေပါတယ်အများမေးခဲ့သည်ရှိတော့တချို့က flash တို့ cell phone တို့ laptop တို့နော်နှလုံးထဲမှာ battery ပါတဲ့ပစ္စည်းကိုမြင်တဲ့လောက်ပေါ့နော်အဲ့ဒါလေးချရေးခဲ့လို့ရပါတော့အဲ့ဆိုရင်နောက်ထပ်တစ်ခုသွားမယ်ပေါ့ direct current အကြောင်းပြောပြီးသွားရင်ဆိုရင် alternating current ကကြတော့တလဲစီဖြစ်တဲ့ current လို့ပဲဒီချိန်တော့ပြန်လိုက်တော့မယ်ပေါ့နော်တလဲစီဖြစ်တဲ့ဆိုတာခုနကပြောသလိုပဲအချိန်တစ်ခုရောက်ရင်သူက A ကနေ B ကိုသွားရင်းနဲ့မှာအချိန်တစ်ခုရောက်ရင် B ကနေ A ကိုပြန်လာတယ်အဲ့လိုမျိုး current ကို alternating current လို့ခေါ်ပါတလဲစီဖြစ်တဲ့ current alternating current is a current တလဲစီဖြစ်တဲ့ current ဆိုတာလေ current ပဲမျက်စိကြောင့်ပဲဖြစ်ပါတယ် that reverse is direction နဲ့ reverse ဆိုတာပြောင်းပြန်ဖြစ်တာနော်ပြောင်းပြန်လန်းတယ် it direction ဆိုတော့သူဥတီဘက်ကိုပြောင်းပြန်လုပ်တယ်ပေါ့ at a regular time interval ဆိုတာregular ဆိုတာပုံမှန် time interval ဆိုတာအချိန်ပိုင်းခြားပုံမှန်တစ်ခုမှာပြောချင်တာ A ကနေ B ကိုသွားတဲ့ခါမှာ1စက္ကန့်ကြာဆို1စက္ကန့်ကြာပြီးရင် B ကနေ A ကိုပြန်သွားမယ်ဆိုအမြဲတမ်းအဲ့လိုပဲ B ကနေ A ကို1စက္ကန့်ကြာရင်ပြန်သွားမယ် A နောက်ထပ်1စက္ကန့်ကြာရင် A ကနေ B ကိုပြန်တာနောက်ထပ်1စက္ကန့်ကြာရင် B ကနေ A အဲ့လိုမျိုးပေါ့သူရဲ့သတ်မှတ်ထားတဲ့အချိန်အတွင်းမှာပဲအဲ့လိုသွားတဲ့ဟာကိုကျွန်တော် alternating current လို့ခေါ်ရတယ်in the alternating current မှာ the direction of flows of electron နဲ့ electron တွေစီးဆင်းတဲ့ဥတီဘက်ကတဲ့ chain periodically ဆိုအချိန်အပိုင်းခြားရပါเนาะအချိန်မှန်နဲ့အဲ့လိုမျိုးပြန်ပြီးတော့ပြောင်းသွားတယ် periodically ဆိုအဲ့လိုအချိန်အပိုင်းခြားမှန်နဲ့ပြန်ပြောင်းသွားတာကိုပြောတာ chain ကပြောင်းသွားတာပေါ့နော်ဒီမှာ uses of alternating current ပေါ့ alternating current ကိုဘယ်မှာတွေသုံးလဲဆိုရင် current flow in power line ဆိုတာတချို့တို့ရဲ့အိမ်တွေမှာတွေ့တဲ့တက်ကြိုးတွေပေါ့နော်တက်ကြိုးတွေမှာစီးဆင်းတဲ့ current တွေနဲ့ and ပြီးတော့ normal household electricity ဆိုတော့ပုံမှန်အိမ်သုံးပစ္စည်းတွေပေါ့ဥပမာအိမ်မှာဆိုရင်ထမင်းချက်ရင်ထမင်းပေါအုပ်နဲ့ချက်တယ်ထမင်းပေါအုပ်မှာ battery မပါဘူးဘာလို့တာလဲပလက်ထိုးရတယ်ဆိုတော့ဒီကောင်က alternating current ကိုသုံးတာနော်house အဲ့ဆိုထမင်းပေါအုပ်တို့ဒဲနီတို့နော် microwave တို့နော် oven ဟာ microwave oven အဲ့လိုမျိုးဟာတွေပေါ့နော်အဲ့ normal household electricity နော်
ပြီးဆိုရင် from wall outlet from wall outlet ဆိုတာဘာကိုပြောရလဲဆိုအလက်ကနေပြီးမှသုံးတဲ့အိမ်သုံးပစ္စည်းတွေက is alternating current နေဖြစ်ကြပါတယ်တဲ့နော်ဒါဆိုဒါ alternating current အကြောင်းပြီးသွားပြီအဲ့တော့အနှစ်ချုပ်အနေနဲ့ direct current ဆိုတာ unidirectional current ဖြစ်တယ်ပြီးသွားရင်ဆိုသူက battery ပါတဲ့ပစ္စည်းတွေမှာအသုံးများတယ်ဥပမာ laptop နော်cell phone လို့နော်နောက်ထပ် radio တွေလည်းရတာပဲနော် bluetooth speaker တွေအဲ့လိုမျိုးဟာတွေဆိုရင်ဒီကျတော့Bluetooth speaker အောင်ပါတချို့ battery နဲ့သွားတဲ့ Bluetooth speaker တွေပေါ့နော်ပြီးတော့ဆို alternating current ကကြတော့သူကသူ့ရဲ့ direction ကchange periodically အချိန်မှန်မှန်သူပြောင်းတယ်ပေါ့ regular time interval မှာပြောင်းတယ်ပြီးတော့ဆိုသူကဘယ်မှာတွေသုံးလဲဆိုတော့ power line ဆိုတဲ့တကျိုးလေးမှာသုံးတယ်ပြီးတော့ဆို normal household electricity လို့ခေါ်တာပေါ့နော်အိမ်မှာသုံးတဲ့ပစ္စည်းသုံးတဲ့ပစ္စည်းတွေပေါ့နော်အဲ့လိုမျိုးဟာတွေမှာသုံးတယ်ဒါဆိုရင်သူတို့မြောက်ပြီးတော့သူတို့မြောက်ခြားနာချက်တွေပါတယ်မင်းဒီဥစ္စာတွေဖြည့်ခဲ့ပြီးလို့ရတယ်ပေါ့နော်မေးပါပေါ့ခဏနေကြရင် question လာပါလိမ့်မယ်ကလေးနော်နောက်ဆိုတော့ဒီချက် section လိုက်မယ်အဲ့ကျတော့ in Japan နဲ့ Japan နိုင်ငံမှာဆိုရင်ပေါ့နော် in most America နိုင်ငံနဲ့ Japan နိုင်ငံအများစုမှာဆိုရင်ရှောက်ပြောပြန်ပြီ Japan နဲ့နော် America နိုင်ငံအများစုမှာဆိုရင်the voltage is between 100 volt and 120 120 volt လေနော်သူ့ရဲ့ voltage က100နဲ့120 volt ကြားရှိပါတယ်နော် Japan နဲ့ America အဲ့လိုတိုးတက်တဲ့နိုင်ငံတွေပါပေါ့နော်သူသုံးတဲ့ volt အားက100 volt နဲ့120 where Europe and most other country ရဲ့နော်ဥရောပနဲ့တခြားနိုင်ငံအများစုပေါ့ including မြန်မာဒီချေတို့မြန်မာနိုင်ငံအပါအဝင်ပေါ့နော်သူသုံးတဲ့ volt အားဘယ်လောက်လဲဆိုတော့220ကနေ240 volt ဖြစ်ပါတယ်ဆိုတော့ဒီချေတို့ဒီအိမ်မှာဒီလိုမြန်မာနိုင်ငံအိမ်တွေမှာဆိုမီတာပေါက်ရှိရလေမီတာပေါက်ဆိုရင်အဲ့လမ်းပေါ်ကတကျိုးနှစ်ကျိုးကမီတာပေါက်တဲ့ဝင်လာတာမလားအဲ့ဒီဝင်လာတဲ့အခါမှာသူပေးတဲ့ဖို့အားဘယ်လောက်လဲဆိုတော့220 240အဲ့ကြားထဲမှာပေါ့နော်220ပေးတာလည်းဖြစ်240ပေးရဖြစ်အဲ့လိုမျိုးပေါ့နော်အဲ့ကဝင်လာတဲ့ဖို့အားအဲ့လောက်ဖြစ်ပါတယ်အဲ့တော့တမက်တန်မေးတယ်ကလေးနော်အဲ့ဒါလေးတွေမေးဖို့ဟောင်းမှမေးဖို့တယ်ပေါ့နော်အဲကြောင့်မလို့မှတ်မယ်ပေါ့နော်အဲဂျပန်နဲ့အမေရိကန်မှာဆိုရင်100နဲ့120မြန်မာနိုင်ငံနဲ့ယူရိုတိုင်းပြည်ပေါ့နော်တခြားတိုင်းပြည်တော်တော်များများမှာဆိုပါလဲဆိုရင်220နဲ့240ဖို့သုံးတယ်ဒါဒီမပြီးသေးဘူး frequency လည်းမှတ်ရအောင်ပါဒါလည်းမေးတာပဲနော် frequency ကကြတော့ဂျပန်မှာဆိုရင်အောင်ပါလာမယ်နော်ခဏနော် frequency ရော AC current in 50 to 60 in Japan နဲ့ဂျပန်နိုင်ငံမှာဆိုရင်တော့ frequency က2မျိုးဖြစ်နိုင်တယ်50 Hz နဲ့60 Hz ဖြစ်နိုင်ပြီလား60 Hz in US တဲ့ US မှာဆိုရင်60ဖြစ်နေ American မှာပေါ့နော် American မှာဆိုရင်60 Hz ဖြစ်နိုင်တယ်ပြီးတော့ကျတို့မြန်မာနိုင်ငံနဲ့တခြားဥရောပနိုင်ငံနဲ့မြန်မာနိုင်ငံအပါအဝင်တခြားနိုင်ငံတွေအကုန်လုံးက50 Hz ဖြစ်နိုင်တယ်ပေါ့ဒါပြန်မှတ်မယ်ပေါ့နော်ဖို့အားအနေနဲ့ပြောမယ်ဆိုရင်ဂျပန်နဲ့ယူရိုမှာဂျပန်နဲ့အမေရိကနော်ဖို့အနေနဲ့ပြောမယ်ဆိုရင်ဂျပန်နဲ့အမေရိကမှာက100နဲ့120ဖြစ်ပြီးတော့ယူရိုနဲ့မြန်မာနိုင်ငံအပါအဝင်တခြားနိုင်ငံတော်တော်များများမှာက220ကနေ240ဖို့ဖြစ်နိုင်တယ်ဒါဖို့အောင်မှတ်တာအဲ့မှာ frequency တွေကိုပြန်မှတ်မယ်ဆိုရင်ဂျပန်ကကြတော့သူကခင်မိတယ်50နဲ့60နဲ့အဲ့လိုနှစ်ခုဖြစ်နိုင်တယ်ပေါ့ပြီးတော့ရင်အမေရိကပေါ့နော် US ကတော့ဘယ်လောက်လဲဆိုရင်60ဖြစ်နိုင်တယ်ပြီးတော့ဆိုရင်ယူရိုနဲ့ချဲတို့မြန်မာနိုင်ငံအပါအဝင်တခြားနိုင်ငံတွေအကုန်လုံးက50 Hz ဖြစ်နိုင်ခြေရှိတယ်ပေါ့နော်ဖြစ်နိုင်ခြေရှိရမဟုတ်ဖြစ်တယ်ပေါ့အဲ့လိုပြောပါနော်အဲ့ဆိုဒီချက်တို့ကဒါဆိုရင်ဒါတမက်တန်တွေအတွက်မှတ်ရမှာအဲ့ခဏန်းတွေကသူကမေးဘူးတယ်ဒီ Hz တွေကိုလေစောက်ထိုးတွေပေးလိုက်တာဥပမာ60 Hz in 60 Hz in Europe and 50 Hz in Japan နေပါတယ်အဲ့လိုလေရှောင်ပေးရပေါ့အချိန်ကြာ true or false တွေမေးရင်ချက်တော့ဖြေရအောင်နော်မေးဖို့အောင်ရှိပါတယ်ပေါ့နော်အဲ့ဆိုပြီးရင်ဒီချက်တို့က graphical representation of magnitude of DC AC voltage as the function of time เนาะဒီချက်တို့ကိုAC DC ရဲ့ graphical representation ပုံဆွဲပြပါဆိုဒီပုံဆွဲပြရမှာပေါ့เนาะဒီပုံဆွဲတဲ့အခါမှာသူကဒီမှာ voltage เนาะဒီမှာအချိန်ကဥပမာဒီမှာဆို1စက္ကန့်2စက္ကန့်3စက္ကန့်4စက္ကန့်အဲ့လိုလာမှာပဲ voltage ကလည်းအဲ့လိုပဲ1 volt 2 volt ဘာညာအခုဥပမာဒီချက်တို့မြန်မာနိုင်ငံဆို220 volt ဆိုဒီချက်တို့ကဘာလဲဆိုတော့ဒီမှာလေး DC ဆိုရင်ဒီမှာကြည့်1စက္ကန့်မှာလည်း220ဖို့2စက္ကန့်မှာလည်း220ဖို့30သူ့ရဲ့ဖို့အားမပြောင်းဓာတ်ရိုက်ပဲအမြဲတမ်းဒီတိုင်းပဲသွားမယ် AC မှာကျတော့အဲ့လိုမဟုတ်ဘူးသူကဒီမှာကြည့်လိုက်အချိန်ထားပါတော့ဒီချက်ဒီမှာပဲသွားလိမ့်မယ်1စက္ကန့်2စက္ကန့်3စက္ကန့်4စက္ကန့်5စက္ကန့်မှာပေါ့နော်အဲ့ဆိုရင်သူ့ရဲ့ဖို့အားဒီမှာ220ဖို့ဆိုဒီမှာနှုတ်220လေးပါတယ်ဒီမျိုးပေါ့ဆိုလိုချင်တာဒီလိုပါပဲအချိန်တစ်ခုကြာသွားတဲ့အခါမှာသူက voltage ကိုအမြင့်တက်သွားတယ်ပြီးတော့ပြန်ကျသွားပြန်ပြီးကျသွားပြန်ပြီးတော့ပြန်တက်လာတယ်ပြန်ကျသွားတယ်သူကအချိန်နဲ့မြောက်သူ့ရဲ့ voltage တွေကပြောင်းလဲနေ direction တွေပြောင်းလဲတယ်ပေါ့လိုမျိုးပေါ့နော်အဲဒါ Jera AC ရဲ့ graphical representation ကိုဆွဲပါဆိုရင်ဒီပုံဆွဲပေးရမှာ DC ရဲ့ graphical representation ကိုဆွဲပါဆိုဒီပုံဆွဲပေးမှာဒီကောင်က DC direct current ဒီကောင်က AC ပေါ့နော်ဆိုရင်ဒါပြီးသွားပြီပေါ့
ပြီးရင်ဆိုနောက်ထပ်ကပါရှိသေးရလဲဆိုတော့ the method of production of alternating current နော်အဲ့ဒီ alternating current အဲ့ current တစ်ခုထဲမှာတချို့ alternating current ကိုပို့ပြီးတော့ပြောပြမှာပေါ့ဒီခန်းထဲမှာ alternating current အကြောင်းလေးကိုအခြေရေးပြောမှာalternating current ဆိုတဲ့ဒီအလဲကြပြောင်းလဲသွားတဲ့ current လေးကိုတဲ့ထုတ်လုပ်တယ်ပေါ့နော် production ထုတ်လုပ်တဲ့နည်းတွေပေါ့နော်နည်းတွေကိုပြထားပါတယ်တဲ့ဘယ်လိုလဲဆိုတော့ one and point ဆော့ wire တဲ့ wire ကြိုးခွေလေးဒီကောင်လေးက wire ကြိုးခွေလေးနော် wire ကြိုးခွေလေး quite few ten တဲ့ is rotate it a few cycles ဆိုတော့အပတ်ရည်နည်းနည်းပတ်လိုက်မယ်ပေါ့နော် per second တစ်စက္ကန့်တွင်မှာတဲ့ဒီ coin လေးကိုအပတ်ရည်နည်းနည်းပတ်လိုက်မယ်ဆိုရင်ပြောချင်တာလှည့်လိုက်မယ်ဆိုရင်ပေါ့နော်လှည့်လိုက်မယ်ဆို continuously ဇက်တိုက်လှည့်လိုက်မယ် in magnetic field တန်လိုက်စက္ကွန်ထဲမှာဇက်တိုက်လှည့်လိုက်မယ်ဆိုရင် the EMF induced in the coin တဲ့ဒီထဲမှာ EMF တွေထွက်လာတယ်ပြောချင်တာ volt R ရှိလာတယ်ပေါ့လို့ပြောချင်တာပေါ့နော်ဒီမှာဒီချေတို့ကပုံလေးကြည့်ပေါ့နော်ပုံလေးထဲမှာတန်းလိုက်တော့ပါတယ်ပေါ့နော်တစ်ခုက not 2ပေါ့နော်တစ်ခုကမြောက်ဝင်ယူနေပေါ့တစ်ခုကတောင်းဝင်ယူနေပါဖြစ်ဆိုဒီကြားထဲမှာဘာတွေရှိမှလဲဆိုတော့တန်းလိုက်အားလန်းချောင်းတွေရှိနေပါဘူးဒီချေဆွဲလိုက်တာ၄ချောင်းပဲတကယ်တော့ဒီမှာအချောင်း400လောက်ရှိနေပါလို့တိတိမမလေးအများကြီးပဲပေါ့နော်အဲတန်းလိုက်အားလန်းချောင်းတွေရှိနေမယ်အချိန်မှာဒီချေတော့ coin of wire ဆိုဒီ wire ကြိုးခွေကြီးပေါ့နော်ဒီကောင်ကြီးဒီနားမှာသူကအချောင်းနဲ့ဒီမှာလက်နဲ့ကင်ပြီးတော့ဒီလက်နဲ့ကင်ပြီးတော့လှဲ့အကင်လှဲ့တယ်လို့ဒီဘဲကင်ချက်ကင်ကင်တယ်လို့လှဲ့နေမှာကွာအမဒီမှာဒီအဝါလေးနဲ့အဲ့လိုလှဲ့လိုက်ဖြစ်သွားမယ်အရေးကြီးပါသူပါရဲ့နော်လှဲ့မှာပြီးသွားဆိုဒီချေတို့ဒီ coin ရဲ့ဒီစွန်းနှစ်ဖက်ပေါ့နော်ဒီဘက်တစ်ခုအဲ့ဒါတွေကိုဘာနဲ့ချိတ်ထားလဲဆိုတော့ galvanometer ဆိုတဲ့ currency မစီတိုင်းတဲ့ကောင်နဲ့ဒီချေတို့ကချိတ်ထားတယ်ချိတ်ပြီးတော့ဒီကောင်အကင်လှဲ့တယ်လို့လှဲ့လိုက်မယ်လက်နဲ့လှဲ့တဲ့အခါမှာဒီနားကဘာတွေဖြစ်လာလဲဆိုcurrent တွေရှိတယ်ဆိုတာကိုပြလာတယ်ဒီကောင်လေးက current တိုင်းနဲ့16 current ရှိတယ်ပြတယ်မရှိဘူးပြတယ်เนาะကြော့ရင်ကြော့သွားတယ်ပြတယ်အဲ့လိုမျိုးပေါ့အဲ့ဆိုဘာဖြစ်ဒီကောင်မှလာပြီး effect ရှိရဒီကောင်လေးကလှုပ်တုပ်ဖြစ်သွားတယ်ပေါ့ဒီနားလေးက galvanometer လေးကရှိလိုက်နဲသွားလိုက်များသွားလိုက်အဲ့လိုမျိုးတွေထွက်လာတာပေါ့နော်အဲ့ဒါပဲပေါ်မှာမူတည်ရလဲဆိုဒီထဲမှာတန်လိုက်ခုနကပြောတဲ့တန်လိုက်အားလန်းချောင်းတွေရှိရဲဒီကောင်ကလေတဲ့ခါမှာအဲ့တန်လိုက်အားလန်းချောင်းအရေးအတွက်အလဲများပြောင်းသွားတဲ့ခါမှာဘာဖြစ်သွားလဲဆိုတော့ current တွေစီးရဲဆိုတာတွေ့ခဲ့တာပေါ့နော်အမအဲ့ကထွက်လာတဲ့ current ကနဲလိုက်များလိုက်ဆက်ငင်ဖုတ်လိုက်ဖြစ်နေတဲ့အတွက်ဒီကောင် alternating current ဖြစ်တယ်ပေါ့နော် when a galvanometer is အဲ့ဒီအကြောင်းသူပြန်ပြောပြမှာပေါ့နော် when a galvanometer is connected across the end of the rotation coin galvanometer ဆိုတာက current တေးလေးတွေကိုတိုင်းနိုင်တဲ့ပစ္စည်းပေါ့နော် current ကိုတိုင်းတာဆို ammeter ဆိုပြီးတချို့အရှိမှသင်ခဲ့တယ်ပေါ့ ammeter milliampere current ကိုတိုင်းတာဒါပေမဲ့ current တအားသေးတဲ့ milliampere လောက်ရှိတဲ့ current ကိုတိုင်းနိုင်တာအကြောင်းဘာလို့လဲဆို galvanometer ဆိုတဲ့စက်လေးနဲ့တိုင်းလို့ရတယ်ပေါ့ခုနကတက်ထားတဲ့စက်လေးနော်အကောင် connected across the ends of rotating coin နဲ့လဲမဲ့ coin ပေါ့ခုနကအဲ့အပြားကြီးမှာအစွန်းဘက်မှာတက်ထားလိုက်မယ်တဲ့ the galvanometer will show peculiar results တဲ့နော် peculiar results ဆိုတာအဲ့လိုမျိုးမူမမှန်တဲ့ရလဒ်တွေပြတယ်ဒီပြောလို့ပဲသူ current ကများလာလိုက်နဲသွားလိုက်အဲ့လိုမျိုးဟာတွေပေါ့နော်ဒီမှာ galvanometer ဆိုတာကတော့ဘာပြောရလဲဆို small current နည်းနည်းလေးတိလေးကိုတိုင်းနိုင်တဲ့ဟာဖြစ်ပါတယ်ပေါ့နော်ဒီမျိုးလဲတဲ့ခါမှာတဲ့ in each revolution နဲ့အဲ့လိုတစ်ပတ်လဲလိုက်တိုင်းမှာတဲ့ the current produced in the coin တဲ့ဒီ coin မှာထုတ်လာတဲ့ current ကတဲ့ due to induced EMF တဲ့နော်ညို့ယူတဲ့ EMF ကြောင့်ထုတ်လာတဲ့ current လေးကတဲ့ raise to maximum value တဲ့သူကအများဆုံးဖြစ်သွားတယ်ပေါ့ current တန်ဖိုးလေးကအများဆုံးဖြစ်သွားတယ်ပေါ့နော်and then ပြီးတော့4 to 0အများဆုံးဖြစ်သွားလိုက်ခဏနေ3ညအောင်ကျသွားလိုက်ပြီးရင် reverses ပြောင်းပြန်ဖြစ်သွားလိုက် rise to maximum and 4 to 0 against တဲ့နော်အဲ့ဒါအများဆုံးပြန်တက်သွားလိုက်3ညဖြစ်သွားလိုက်အများဆုံးကနေ3ညဖြစ်လိုက်ပြီးဆို3ညကနေအများဆုံးဖြစ်လိုက်အများဆုံးကနေ3ညပြန်ဖြစ်လိုက်အဲ့လိုမျိုးပေါ့အဲ့ current လေးကအဲ့လိုပြောင်းနေတာကိုတွေ့ရတယ်ပေါ့နော်ဒီလိုတစ်ပတ်ချင်းမှာအဲ့တော့အဲ့ရဲ့ဟာဒီကျတော့လှည့်တဲ့ခါမှာအပတ်ရည်များစွာနဲ့လက်နဲ့လှည့်မှာပေါ့အဲ့တော့အဲ့ current လေးကတက်လိုက်အဲ့လိုမျိုးမြင်ဖြစ်မှာပေါ့အဲ့တော့အဲ့ဒီအများကြီး3ညဖြစ်သွားလိုက်အများကြီးဖြစ်သွားလိုက်အနည်းဆုံးဖြစ်သွားလိုက်အဲ့ဒါကိုဒီကျတော့အသေးစိတ်အောင်မှပြန်ပြောအောင်ပါသူနော်အဲ့လိုဆိုတော့စာပဲပြီးအောင်ဖတ်လိုက်မယ်as the coin continue to rotate တဲ့အဲ့ဒီ coin လေးကိုပေါ့လက်နဲ့ဆက်လင်းနေတဲ့အခါမှာ this sequence of change occur in periodic manner တဲ့ဒီရဲ့ပြောင်းလဲခြင်းကပေါ့နော် periodic manner ဆိုတာစီးချက်မှန်မယ်ထားပါတော့ဥပမာ3ညနေ220ထိတက်သွားဆို220ထိတက်သွားမယ်ပေါ့နော်အဲ့လောက်တော့မများတော့220ထိတက်သွားပြီးရင်ပြန်ကြမယ်
အနှုတ်220ဒီပြန်ကြမယ်ဆိုအနှုတ်220ဒီအဲ့လိုပဲကဏ္ဍညာဥပမာခါ220ဒီတက်သွားတခါလေးကြာရင်180ဒီပဲတက်တယ်အဲ့လိုမျိုးတွေမရှိဘူးပေါ့220ဒီတက်တယ်ဆိုအကုန်လုံးက220ဒီတက်မယ်ဆင်းတယ်အနှုတ်220ဒီဆင်းတယ်ဆိုအနှုတ်220ဒီအကုန်လုံးကဆင်းမယ်အဲ့လိုမျိုးပေါ့နော်အဲ့ဒါကိုပြော periodic manner ဆိုတော့ပြောစီးချက်မှန်တဲ့နီးနဲ့သူကပြောင်းလဲနေရဲ့The current having this characteristic ဒီလိုမျိုးပေါ့နော်စီးချက်မှန်နဲ့ပြောင်းလဲမြင်မြတက်တာဆင်းတာတူနေတဲ့ current ဝိသေသလက္ခဏာရှိတဲ့ current တွေကိုတဲ့ alternating current လို့ခေါ်တယ်တဲ့ alternating current ကိုမှသူကနောက်ထပ် call induced current နော်ညှို့ယူပြီးဖြစ်လာတဲ့ current ကိုလည်းခေါ်လို့ရတယ် The induced EMF show in periodic variation အဲ့ဆိုဒီထဲမှာတချို့ပြောနေတဲ့ voltage တွေ induced EMF E တန်ဖိုးတွေထွက်လာတယ်ပေါ့နော်အဲ့ကောင်ကလည်း periodic variation ဆိုသူ့ရဲ့ပြောင်းလဲတဲ့ပုံစံလေperiodic ဆိုတော့အဲ့လိုပုံမှန်လေးပဲပေါ့စီးချက်မှန်ပြောင်းလဲနေတာပေါ့ variation of induced EMF shown in figure 11.341 complete rotation of the coin အဲ့တော့ဒီချက်တော့ခုနကအပြားအောင်ပေါ့နော်တပတ်ပြည့်အောင်လဲတဲ့အခါမှာဖြစ်သွားတဲ့အခြေအနေလေးတွေကိုစဉ်းစားလိုက်မှာပေါ့ဖြစ်သွားတဲ့အခြေအနေဆို induced EMF ကိုရှာမယ်ဆိုဒီချက်တော့ပုံသင်နေရပါရှိရလဲဆို induced EMF equal to EM equal to EM sin omega t ဆိုတဲ့ပုံသင်နေရှိရပေါ့နော်အဲ့တော့ကပြောကြည့်အောင်ပေါ့ဆိုရင်ဒီရလေ rotation coin မှာထုတ်တဲ့ဟာကိုတွက်ချင် E equal to ပုံသင်နေရပါလဲဆိုတော့ EM sin omega t ဆိုတဲ့ပုံသင်နေရှိရပေါ့အဲ့တော့ဒီချက်ပါဥစ္စာနဲ့တွက်ကြည့်မှာပေါ့ဒီအခြေအနေပေါ့ omega t 0 omega t ဆိုတာဘာကိုပြောရပဲလဲဆိုတော့တီတာကိုပဲပြောရပါသူထောင့်ကိုပဲပြောရပါကလေးတွေနော်ဒီချက်တော့တန်လိုက်ဆက်ကွင်းမှာတန်လိုက်အားလန်းချောင်းတွေရှိမယ်ဒီတန်လိုက်အားလန်းချောင်းတွေရှိတဲ့အခါမှာရက်အပြားကလည်းအဲ့တန်လိုက်အားလန်းချောင်းနဲ့အပြာရင်ဖြစ်နေမယ်ပေါ့အဲ့ဆိုရင်ဒီချက်မှာဘာထောင့်မှမရှိဘူးလေတီတာတန်ဖိုးကဘယ်လောက်ဖြစ်မှာလဲဆိုတော့0ဖြစ်မှာနော်တီတာတန်ဖိုးကအဲ့ဒါတန်လိုက်အားလန်းချောင်းနဲ့အပြာရင်ဖြစ်နေဒီအပြားလေးကနော်အပြားလေးကအပြာရင်ဖြစ်အဲ့ဒီပုံစံတော့ဆိုတန်လိုက်အားလန်းချောင်းတွေကဒီလိုလေးလာမှာပေါ့အဲ့တော့အပြားလေးနဲ့အပြာရင်ဖြစ်နေတော့အဲ့တန်လိုက်အားလန်းချောင်းတွေကအဲ့အပြားလေးကိုမဖြတ်သွားနိုင်ဘူးမဖြတ်နိုင်နဲ့အပြင်သူ့မှာထောင့်လည်းမရှိဘူးပေါ့ဘလောက်ထောင့်ချိုးနေဆိုတာမရှိဘူးအဲ့တော့တီတာ0ဆိုရင် omega t ကလည်း0ဘာလို့လဲဆိုတော့တချို့ပုံနေငယ်ပါပုံနေလေ v equal to sin t ဆိုတဲ့ပုံနေရှိအဲ့တော့မှာ rotation တွေပဲမှာဆိုရင် omega equal ပါလေတီတာပါတီအဲ့တီတာဆိုတဲ့တောင်းကိုလို့ချိန်ပါနဲ့ပါလေမြားလဲဆို omega t တီတာ0ဆိုတဲ့အဓိပ္ပာယ် omega t က0ပဲပေါ့နော်အဲ့တော့သူ့ရဲ့ထောင်းဘာမှမရှိဘူးအဲ့ electric field တွေက electric line of electric မဟုတ် magnetic field တွေက magnetic line of 4နဲ့ဒီ coin လေးတွေကအပြိုင်ဖြစ်နေမယ်ဆိုရင်သူ့ရဲ့ဟိုအား0ခါဖြစ်တဲ့ခါမှာရှာ E ရှာမယ်ဆို E equal to EM sin omega t ဆိုပြီးရှာကြည့်အောင်ပေါ့နော်အဲ့တော့ E က E ပဲ EM ကလည်းဘာမှမထည့်ဘူး sin omega t နေရာမှာဒီချက်ကဘာထည့်လိုက်မှာလဲဆိုတော့သူ့ရဲ့ထောင်းက0ပဲမလို့0ထည့်လိုက် sin 0က0ဆိုတော့ E က0အဲ့ဆိုရင်အဲ့လိုပြိုင်နေတဲ့အခါမှာသူ့ရဲ့ voltage က3ညဖြစ်သွားတယ်အဲ့လိုတစ်ချက်ရပြီပေါ့နော်သူက4 2 4 5ခုလုပ်ပြမှာပေါ့ဒါက3ဒီဂရီလဲတဲ့ခါဒါက90ဒီဂရီလဲတဲ့ခါဒီကောင်180ဒီဂရီအပြားလေးကိုလဲတာနော်280ဒီဂရီဒါက360ဒီဂရီနော်အဲ့တော့တွက်ကြည့်မှာတော့နောက်တစ်ခါပေါ့ဒီအပြားလေးနဲ့ဒီလစ်စစ်တန်လိုက်စကွန်းတွေကိုထောင်းမှန်ကြအောင်တောင်းမှန်ကြတဲ့အထိဒီချက်တို့ကလှည့်လိုက်မယ်ဆိုရင်သူက omega t ကဘယ်လောက်ဖြစ်သွားလဲဆိုတော့ပိုင်းတူဆိုဒီပုံသင်မှာပြန်လာသူ့ရဲ့ EMF ကဘယ်လောက်များဖြစ်နေမလဲအဲ့လို90ဒီဂရီဆိုE equal to EM sin pi by 2အဲ့တော့ sin pi by 2ကဘာပဲရရလဲဆိုတော့1ရ sin 90က1လေ sin 90က1ဆိုတော့ E ရဘာဖြစ်သွားလဲဆိုတော့ EM ဆိုတာ maximum ဖြစ်သွားတာပေါ့နော်အဲ့ဆိုသူရခဲ့တဲ့ EMF ကအဲ့နာမှာဒီ90ဒီဂရီမှာရတဲ့ EMF က maximum EMF ဖြစ်သွားတယ်အဲ့မှာ180ကိုထပ်စဉ်းစားပြန်ရော180ကိုစဉ်းစားတော့လည်းအဲ့လိုပဲပိုင်းနဲ့ဗာလဲ omega t ညမှာပိုင်းထည့်လိုက်တော့ sin ပိုင်းကဘယ်လောက်လဲဆိုတော့0ဆိုတော့0EM နဲ့မြောက်တော့လဲ0ပါအဲ့ဆိုရင်ဒီမှာ3ဒီဂရီမှာဆို E တန်ဖိုးက0 90ဒီဂရီမှာဆို E က maximum ဖြစ်သွားပြန်တယ်180ဒီဂရီမှာဆိုရင်သူက3ပြန်ဖြစ်သွားပြန်တယ်290ဒီဂရီမှာဆိုရင်အနည်းဆုံး -EM ဖြစ်သွားပြန်တယ်ပြီးတော့ရင်2ပိုင်းမှာကျတော့ဘယ်လောက်ဖြစ်သွားလဲ0ဆိုသူ့ရဲ့ပြောင်းတဲ့ပုံစံစီးချက်မှန်ဖြစ်နေ3ညကနေအမြင့်ဆုံးတက်သွားတယ်ပြီးရင်3ညကိုပြန်ဆင်းလာတယ်ပြီးရင်ထပ်ဆင်းသွားတယ် -EM ကိုပြီးရင်3ညကိုပြန်တက်လာတယ်အဲ့လိုမျိုးပုံစံလေးပေါ့နော်အဲ့ဒါလေးကသူ့ရဲ့အလုံးလုံးပုံတစ်ပတ်အတွက်လုံးလုံးပုံသူအသေးစိတ်ပြန်စဉ်းစားပြထားတာပေါ့နော်အဲ့တော့ဒီမှာတစ်ခုမှတ်လိုက်ရမှာဗာလဲဆိုရင် electromotive force E ကိုရှာတဲ့ပုံသင်နည်းလို့မှတ်လိုက်ပေါ့ E ဒီပုံသင်နည်းကဗာလဲဆိုရင် EM sin omega t ဆိုတဲ့ပုံသင်နည်းလို့မှတ်ထားပါတော့အဲ့ဆိုရင် electromotive force E ကိုလို့ချင်ရင် maximum EMF ရဲ့ sin ရဲ့ omega ရဲ့ t ရဲ့အဲ့သုံးခုရှိရင်ရှာလို့ရပြီ
လေးမှတ်ထားမယ်ပေါ့။ current ကိုရှာခြင်းကလည်းပေါ့နော်ဒီပုံသင်နည်းတိုင်းပါပဲ I equal to ဘာနဲ့ရှာမှာလဲဆိုရင် I am sin omega t နဲ့ရှာမှာအဲ့တော့ရိုးရိုး current ကိုလို့ချင် maximum current ရှိရမယ် omega ဆိုတဲ့ angular velocity ရှိရမယ် t ဆိုတဲ့ time ရှိရမယ်အဲ့ဒါကြီးရှိရင် I ရှာလို့ရတော့အခုလောဆယ်သင်ပြီးရတဲ့ဆိုပုံသင်နည်းနှစ်ခုကျက်လို့ရပြီပေါ့နော်မှတ်ထားရမယ် E equal to En sin omega t I equal to I am sin omega t အဲ့ပုံသင်နည်းမှတ်ထားရမယ်ပေါ့နော်အဲ့ဒါကျွန်တော်ဆက်သွားမယ်ဆက်သွားတဲ့အခါမှာခုနကရတဲ့တန်ဖိုးတွေကိုဥမာ teacher ပြန်ဆွဲပြထားရပေါ့နော်ကြည့်ကြည့်အောင်ပေါ့နော်အမှကြည့်သူကအဲ့နော်ပေါ့သူကဒီမှာကြည့်နော်3 ဒီဂရီမှာဆိုရင်သူ့ရဲ့ E ကလည်း3ဖြစ်တယ်ဟုတ်တယ်နော်90ဒီဂရီရောက်သွားရင်သူ့ E ကဘာဖြစ်သွားလဲ maximum ကိုရောက်သွားနော်ပြီးတော့ကျွန်တော်ထပ်90ပြီးတော့180ရောက်သွားတဲ့ခါမှာ3ပြန်ဖြစ်သွားတယ်အောက်ကိုပြန်ဆင်းသွားတယ်ပြီးတော့290ရောက်တဲ့ခါမှာ -em တိုင်းပဲဟိုမှာ minus အောက်ကိုရောက်သွားတယ်ပြီးသွားတယ်0ဆိုဒီကိုပြန်တက်တယ်အဲ့လိုမျိုးပေါ့နော်အဲ့ဒါကိုဒီကျတော့ graph နဲ့ဆွဲပြမယ်ဆိုဒီလိုလေးဆွဲလို့ရတယ်နော်variation of into E and F function of omega t ပေါ့နော်မိတာတော့မမိဘူးပါဘူးဒီပုံတွေကဒီတိုင်းနားလည်ရပါပြီနော်အဲ့တော့ဒီမှာခုနကဒီချက်ခိုင်းမှတ်ခိုင်းထားတဲ့ပုံသင်နည်းလေးလာပြီပေါ့ the waveform နဲ့ the E and F shown in figure 11.3 is called sine wave ရဲ့သူ့ရဲ့ပုံစံလေးကချက်လို့ခုနကဆွဲလိုက်တဲ့ပုံလေးကဒီဘက်က3ညကနေစအလေးနော် sine wave လေးနဲ့တူနေပါတယ်တဲ့နော်ဒီကနေစရင် cos wave နဲ့ဒီလိုဆိုရင် cos wave အဲ့တော့ဒီချက်တို့ရဲ့ခုနကထွက်လာတဲ့ into E and F ကဘာနဲ့တူလဲဆိုရင် sine wave နဲ့တူပါတယ်သူ့ရဲ့ပုံသင်နည်းက E equal to Em sin omega t နဲ့ရှာလို့ရပါတယ် E ဆိုတာဘာကိုပြောရလဲဆိုတော့ into E and F at a particular instant ဒီအချိန်တစ်ခုအတွင်းမှာရှိတဲ့ into E and F သူ့ရဲ့ unit က volt E and က maximum value of E and F သူ့ရဲ့ volt အများဆုံး volt ကိုပြောရမယ်သူ unit ကလည်း volt ပဲ angular velocity of rotating coin နဲ့သူ့ရဲ့လေတဲ့အနှုံပေါ့အဲ့ဒါကို radian per second သူပေါ့ unit ကနော်အဲ့ဒီမှာဒီချေတို့ကဒီမှာ omega များမရှိဘူးဆိုရင်ချေတို့ chapter 11ပေါ့နော်ဒီခန်းမှာ omega ကိုဗာနဲ့ပြန်ရှာလို့ရလဲဆိုရင် omega equal to 2 pi f ဆိုတဲ့ပုံသင်နည်းနဲ့ရှာလို့ရတယ်ဒါလေးလည်းအခုကြည့်ရမယ်ပေါ့နော်ဒီက omega မရှိ omega ကိုဗာနဲ့ရှာမှာလဲ2 pi f နဲ့ရှာရမယ်ပေါ့ပြီးတော့အဲ့ frequency မရှိရင်လည်း period ဆိုတဲ့အချိန်နဲ့ frequency နဲ့ဆက်သွယ်ချက်ရှိတယ်ဒီ equal to 1 by f ဆိုပြီးအဲ့ပုံသင်နည်းနဲ့ချက်ထားမယ်ကြီးဆိုပါဘူးပြောရလဲဆိုတော့ period သူ့ရဲ့ကြာချိန်အသွားအပြန်ကြာချိန်ပေါ့ unit က second f ဆိုတာဘာလဲဆိုရင် frequency frequency ပါ frequency unit ကဘာလဲဆိုရင် hertz x ပေါ့နော် x အကြီးနဲ့ z အသေးလေးနဲ့အဲ့တော့ချက်တဲ့ပုံသင်ဒီ origin နဲ့ချက်ရတာ E equal to En sin omega t အဲ့ထက်မှ omega မရှိ omega equal to 2 pi f ပေါ့နော် frequency ပေးထားရင် omega ကိုရှာလို့ရမယ်အဲ့ဒါမှတစ်ခါလေးကြာရင် frequency မပေးဘဲနဲ့ဘာကိုပေးလိုက်တာလဲဆို period ကိုပေးထားရှိပြန်ရောအဲ့လိုမျိုးဆို frequency များမရှိဘူးဆိုဘယ်ပုံသင်နဲ့ပြန်လာရှာမလဲဆိုဒီပုံသင်နဲ့ရှာမှာ t equal to 1 by f ဆိုအတိတ်ပဲ f equal to 1 by t ပေါ့အဲ့ကနေရှာပေါ့သူတို့3ယောက်ကအဲ့လိုဆက်နေတာပေါ့နော်ပုံသင်နည်းတဲ့အဲ့တော့ E equal to En sin omega t omega မရှိရင်2 by f အဲ့ထက်မှ f ရှိရင် t equal to 1 by f ပုံသင်နည်းကနေ f ကိုရှာလို့ရတယ်ပေါ့နော်အဲ့ unit လေးမှတ်ထားမယ်ပုံသင်နည်းမှတ်ထားမယ်ပေါ့နော်the angular velocity ဆိုပြီးတော့ frequency ဆိုရင် unit က hertz the number of complete cycle generate in per second frequency ရဲ့အဓိပ္ပာယ်ကိုပြန်ပြောထားတာပါနော် frequency ထားပါတော့The rotating coin in the magnetic field တန်လိုက်စက်ကွင်းမှာရှိနေတဲ့လဲပတ်နေတဲ့အဲ့ဒီ coin လေးရပါတော့ is the basis of AC generator တဲ့ AC generator ဆိုတော့ alternating current ကိုထုတ်တဲ့မီးစက်တွေပေါ့နော်အဲ့လိုမျိုးဟာရဲ့ basis ဆိုတော့အခြေခံဖြစ်ပါတယ်ဒါ alternating device ကို generator ကိုပြန်ညွှန်းထား a device for generating alternating current AC current တွေကိုထုတ်ပေးတဲ့ပစ္စည်းကို AC generator လို့ခေါ်တာပါပဲပေါ့နော်the magnitude of alternating current at any instant vary precisely the same way as the equation as shown by the equation E equal to En sin omega t သူကပြောထားတာလဲဆိုတချို့က E လို့ပါပဲပေါ့နော် E တိုင်းပဲချွတ်စွတ်ပါပဲ I ကလည်း E လို့ပဲတွက်လို့ရပါတယ်ဆိုပုံသင်နည်းပေးထား I equal to I am sin omega t ဆိုတဲ့ပုံသင်နည်းပေးထားပါနော်အဲ့တော့ဘာမှဒီပုံသင်နည်းကြလိုက်ရပြီပေါ့ The alternating current is universally used နော်ဒီ ACU current ကိုလည်းတချို့ကကမ္ဘာတဝန်းမှာအသုံးပြုကြတယ်ပေါ့နော် for household lighting နော်အိမ်မှာသုံးတဲ့မီးရပေါ့နော်အိမ်သုံးမီးရထွန်းတဲ့အခါ heating အပူပေးတာတွေ cooking ထမင်းဟင်းချက်တာတွေ and your domestic function ဆိုတော့အိမ်မှာသုံးတဲ့ပစ္စည်းတွေအတွက် alternating current ကိုသုံးကြတယ်အဲ့တော့နိုင်ငံတိုင်းကအိမ်သုံးတဲ့စစ်တွေထမင်းဟင်းချက်ဖို့တွေအပူပေးဖို့တွေမီးထွန်းဖို့အတွက်စီဆိုရင် alternating current ကိုသုံးကြတယ်The advantages of alternating current is relatively easy to change the voltage of the current. အဲ့တော့ alternating current နဲ့ direct current ရဲ့အဓိကခြားနားချက်ပေါ့နော်အဓိကခြားနားချက်
ခင်မှာ alternating current က direct current ထက်ပိုကောင်းတဲ့အချက်ကဘာလဲဆိုတော့သူ့မှာရှိတဲ့ voltage ကိုတချို့ကပြင်လို့ပြောင်းလို့လွယ်ပါတယ်နည်းခြင်းလားနည်းလိုက်လို့ရတယ်များခြင်းလားများလိုက်လို့ရတယ်လွယ်တယ်ပေါ့နော်DC current ကじゃလုံးဝလုံးလို့မရတော့မဟုတ်ဘူးဒါပေမဲ့ခက်တယ်ပေါ့သူကအဆင့်တွေအများကြီးရှိရပေါ့လိုမျိုး voltage တွေပြောင်းခြင်း AC current ကတော့ voltage တွေကိုပြောင်းခြင်းအလွယ်တကူပြောင်းလို့ရတယ်အဲဒါသူရဲ့ကောင်းကျိုးပေါ့ The advantages of alternating current is that it is relatively easy to change the voltage of the current ပေါ့နော် furthermore အဲ့ဒါအပြင်တဲ့ that inevitable loss of energy တဲ့မလွဲမရှောင်နိုင်တဲ့ဆုံးရှုံးမှုတွေပေါ့စွမ်းရည်ဆုံးရှုံးမှုတွေတနေရာနေဒီနေရာစွမ်းရည်တည်ဆောင်တာပေါ့နော်ဒီကျတို့မီးတွေပါပေးတဲ့ခါမှာဆိုရင်စွမ်းရည်တည်လိုက်တာနဲ့ဘာဖြစ်သွားလဲဆိုသူ့ရဲ့ origin နဲ့ဆုံးရှုံးမှုတွေကရှိပြီးသားပဲเนาะအပူအဖြစ်ဆုံးရှုံးသွားတာပေါ့နော်ပူတိုက်မှုတွေပါအပူတွေဖြစ်ဆုံးရှုံးတဲ့စွမ်းရည်နဲ့ရှိပြီးသားအဲ့ဒါတွေကရှောင်လွှဲလို့မရအဲ့လိုရှောင်လွှဲလို့မရအောင်ဆုံးရှုံးထားတဲ့ လျှပ်စစ်တွေပေါ့နော်လျှပ်စစ်ချင်းတောင်မှ AC ကဆုံးရှုံးတဲ့လျှပ်စစ်ပမာဏနဲ့ DC ကဆုံးရှုံးတဲ့လျှပ်စစ်ပမာဏနဲ့ရှင်းမယ်ဆိုရင် AC ကဆုံးရှုံးတဲ့လျှပ်စစ်ပမာဏကနည်းတယ်။အဲကြောင့်ဒီကျတော့အဝေးကြီးကိုလျှပ်စစ်တွေပို့တဲ့အခါမှာဘယ်သူ့ကိုပဲသုံးတာလဲဆို AC current ကိုပဲသုံးတာပေါ့နော်။အဲဒီမှာ the inevitable loss of energy ဆိုစွမ်းအင်ဆုံးရှုံးမှုတွေ that's how when the current is distributed over long distance နဲ့နော် current လျှပ်စီးကြောင်းတွေကို distributed ဖြန့်ဝေပါတယ် over long distance ဆိုတော့အကွာအဝေးကြီးကိုဖြန့်ဝေတဲ့အခါမှာဖြစ်တယ်ပေါ့မလွဲမရှောင်သာဆုံးရှုံးမှုတွေက is far smaller with alternating current မှာဆို far smaller ပို့ပြီးတော့နေတယ်အများကြီးနေတယ်လို့ပြောတာနော် then with the direct current ထက်ဆိုင်ရင် alternating current မှာအဲ့လိုမျိုးမလွဲမရှောင်သာဆုံးရှုံးလိုက်ရတဲ့စွမ်းရည်ပမာဏကအများကြီးနေပါတယ်နော်အဲ့ဒီကျတော့မင်းခွန်းရှိရပါကြောင့်မလို့ AC ကိုပဲလို့အဝေးကြီးပို့တဲ့ခါမှာသုံးတာလဲဆိုရင် AC ကသူ့ရဲ့ voltage တွေကပြင်လဲပြောင်းလဲတယ်ပြီးတော့ဆိုရင်သူ့ရဲ့ဘာဖြစ်တာလဲဆိုရင်သူ့ရဲ့ဆုံးရှုံးသွားတဲ့စွမ်းရည်တွေကလည်းနေတယ်ပေါ့ DC ထက်ဆိုင်နေတယ်အဲ့ဒါကြောင့်မလို့ AC ကိုအဝေးတဲ့အခါမှာသုံးတာပါနော်အဲ့ဒီကျတော့ဒီကသင်ပြီးသွားရင်သူရဲ့ exercise လေးတစ်ခါလေးလုပ်လိုက်မယ်ပေါ့အဲ့မှာမေးခွန်းကwhat is the major difference between AC and DC အဲ့တော့ major difference ဆိုတာအဓိကခြားနာချက်ပေါ့နော် AC နဲ့ DC ရဲ့အဓိကခြားနာချက်ကိုပြောပါဆိုရင် AC က DC ကဘာဖြစ်တာလဲဆိုတော့ same direction ကိုပဲစီးတယ် AC ကဘာဖြစ်တာလဲဆိုရင် change periodically သူ့ရဲ့ direction ကစီးချက်မှန်ပြောင်းလဲနေရပါတော့ But in a direct current, the electron flows steadily in the same direction all the time. In alternating current, the direction of flow of electron change periodically. ဒါအပေါ်မှာရှင်းခဲ့ပြီးသားဆိုရမှာပါနော်။ review တွေကချက်ကိုချက်ထားမှာပါနော်။ချက်ထားပါနော်။ ပြီးရင် why is AC alternating current better than DC in long distance distribution of electrical power? long distance distribution of electrical power ဆိုတော့ long distance ဆိုတော့အကွာအဝေးကြီးကို distribution ဖြန့်ဝေတဲ့ electrical power လျှပ်စစ်စွမ်းအားတွေကိုဖြန့်ဝေတဲ့အခါမှာ why ဘာကြောင့်မလို့ AC က better than ပိုကောင်းနေရလဲ DC ထက်ပိုအကြောင်းပိုကောင်းနေရလဲလို့ပြောတာပေါ့နော်။အဲ့တော့ဒီကျတို့ကခုနကပြောသလိုပဲ AC နဲ့ DC နဲ့ရှင်ရင် AC က voltage ပြောင်းရတာလွယ်တယ်။အဲ့တော့ voltage ကိုများလိုက် current နည်းတာတွေပါတယ်အဲ့လိုမျိုး voltage ကိုနည်းလိုက် current များတာတွေအဲ့လိုမျိုးတွေပြောင်းလို့ပြင်လို့လွယ်လို့ရတယ်။လွယ်တဲ့အတွက်ကြောင့်မလို့သူကအဝေးယူတဲ့အခါမှာငါတို့ဆုံးရှုံးမှုတွေ power ဆုံးရှုံးမှုတွေနည်းတယ်ပေါ့နော်။ The inevitable loss of energy that's occur when the current is distributed over a long distance အဲ့ဆိုရင်မလွဲမရှောင်တာဆုံးရှုံးခြင်းပေါ့စွမ်းရည်ဆုံးရှုံးခြင်း that's occur the current is distributed over လျှက်စီးကြောင်းတွေကိုအဝေးကြီးဖြန့်ဝေတဲ့အခါမှာဖြစ်ပေါ်တဲ့မလွဲမရှောင်တာလေစွမ်းရည်ဆုံးရှုံးမှုက is far smaller with alternating current နဲ့ဆိုရင်ပိုနည်းပါတယ် than the direct current ထက်ဆိုင် alternating current နဲ့ဆိုရင်သူရဲ့မလွဲမရှောင်တာဆုံးရှုံးမှုကများပိုနည်းပါတယ်လို့ပြောပါဘောနော်အဲ့ဆိုရင်ဒါလေးချက်ထားရမယ်ပေါ့နော်အဲ့ဒါဒီမေးခွန်းဖြေလေးပေါ့ဆိုရင်အရှိဖြေခြင်းလဲအောက်ကဟာယူဖြေလိုက်လို့ရတယ်ပေါ့နော်ဖက်ချီလိုင်းကိုနားလဲပါတယ်ဒီတော့တခြားတော့မပြောတော့ is the current from the outlets of telephone charger AC or DC တဲ့နော် telephone charger ဆိုတော့တယ်လီဖုန်းရဲ့အာသွင်းကောင်းပေါ့ဒါဒီကျတော့အိမ်မှာပေါ့နော်ဒါပလက်ပေါက်နှစ်ပလက်ပေါက်လေးနှစ်ပေါက်ပေါ့အဲ့မှာဒီချက်ဒီမှာအာသွင်းကောင်းဆိုတာအာသွင်းကောင်းပါလေဒီချောင်းလေးရှိအဲ့ဟာလေးကိုဒီတဲကိုလာစိုက်ရမှာနော်စိုက်ပြီးမှဒီမှာကျိုးလေးနဲ့ဒီချက်ဒီမှာဖုန်းကိုလာပြီးအာသွင်းမှာပေါ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆိုသူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ the current from the outlets or telephone charger outlets or telephone charger ဆိုတော့ဒီအာသွင်းကျိုးရဲ့ဒီဘက်ခေါင်းကနေပေါ့နော်ဒီခေါင်းကနေထွက်တဲ့current က AC လား DC လားအဲ့တော့ဒီပလက်ပေါက်မှာရှိနေတဲ့ current ကတော့ AC ဒါပေမဲ့အဲ့ပလက်ပေါက်ကိုဒီချေတို့ကဒီဗာလဲ adapter သုံးလို့ခေါ်မှာပေါ့အသွင်းကောင်းစိုက်လိုက်တဲ့အခါမှာအဲ့သူက AC ကိုဒီထဲမှာဘာလုပ်လိုက်လဲဆိုရင်
DC ဖြစ်အောင်ပြောင်းလိုက်တယ်ပေါ့ဒီထဲမှာသူက voltage တွေအနေအမြင့်လေးလို့ပြောင်းပြီးမှတချို့တို့ကိုဘာလုပ်တာလဲဆိုတော့ဖုန်းလေးကိုထည့်ပေးရအားကြောင့်မလို့သူ့ရဲ့အဖြစ်ကဘာဖြစ်တာလဲဆိုရင် DC ဆိုပြီးတော့ဖြစ်ရမှာပေါ့နော်ဆက်ရောက်ပြီပေါ့ကွာစာက example 1မှာသူကဘာလဲဆိုရင် an AC generator ဆိုတော့ AC current ကိုထုတ်တဲ့မီးစက်က has an output given by နဲ့သူ့ရဲ့ output ကဒီဟာနဲ့ထွက်တယ်ပေါ့နော်E equal to 150 sin 377t နဲ့ထွက်တယ်။အဲ့တော့ find the maximum EMF output maximum ဆိုတာEMF ဆိုတာ E ကိုပြောတာပေါ့ maximum ဆိုတော့ maximum maximum EM ကိုရှာခိုင်းတာပေါ့နော်။ EM equal to question mark frequency ကိုလည်းရှာခိုင်းတယ် and the source တဲ့ပြီးဆိုရင် and the EMF f t equal to 1 to 1 by 120 second EMF ဆို E တန်ဖိုးကိုရှာခိုင်းတာ E တန်ဖိုးမှာအချိန်က120 second မှာရှိတဲ့ E တန်ဖိုးကိုရှာတာအဲ့ဒီအရင်ရှာကြည့်မယ်ပေါ့နော်အဲ့တော့ဒီလိုမျိုးပုံစံရေးဆိုတချို့ကသူပေးထားတဲ့ပုံသင်နည်းနဲ့နှိုင်းယှဉ်ပြီးတော့ကိုရမယ့်ကဏ္ဍတွေကိုအရင်ထုတ်ရမှာပေါ့နော်သူကဒါမျိုးတွေပုံသင်နည်းပေးထားရဆိုအဲ့ဒါကိုအရင်ကူလိုက်သူပေးတဲ့ EMF equal to E equal to 150 sin 377t ပေါ့ကွာအဲ့နဲ့ပြီးရင်တချို့ချက်ထားတဲ့ EMF ရဲ့ပုံသင်နည်းရှိရဲ့ E equal to En sin omega t အဲ့မှာ by comparing with ဆိုပြီးတော့ပေါ့နော်ဒါနဲ့နှိုင်းယှဉ်ခြင်းအပြင်ဆိုတချို့နှိုင်းယှဉ်လိုက်ရင် E ကE ပဲဒီနာ EM ကဘယ်လောက်ဖြစ်သွားမှာလဲဆိုရင်150ဖြစ်သွားမယ် sin ကလည်း sin ပဲ omega ကဘာဖြစ်သွားမှာလဲဆိုရင်377ဖြစ်သွားမယ် t က t ပဲအဲ့တော့ဒီကနေပြီးတော့ဒီလိုနှိုင်းယှဉ်လိုက်ထွက်လာမယ့်ဟာပါရှိရလဲဆိုရင် EM ရဲ့ omega ရဲ့ရမယ်ပေါ့အဲ့ဒါလေးရေးလိုက်မယ်ပေါ့နော်အဲ့ maximum value EM က150ဖို့ omega ကဘယ်လောက်လဲဆိုရင်377 radian per secondဒီပု္ပ္ပာမှာတတိထားမှာတခုอ่ะပေါ့နော်တချို့တော့ omega radian per second နဲ့ထွက်လာတယ်ပေါ့နော်ဒီ 11.1 ရဲ့ 11.2 ရဲ့ပေါ့နော် omega radian per second နဲ့ထွက်လာခဲ့ရင်သူ့ကိုတချို့တော့ဗာပြောင်းလိုက်မလဲဆိုရင်ပိုင်ပါတဲ့ပုံစံပြောင်းလိုက်မယ်ဒါ example တွေကတွက်ပြတဲ့ပုံစံပဲပေါ့နော်ပိုင်ပါတဲ့ပုံစံပြောင်းမယ်ဆိုဘယ်လိုလုပ်လိုက်လဲဆိုတော့377ကိုဘာလုပ်လိုက်တာလဲဆိုရင်ပိုင်နဲ့စားလိုက်တာပေါ့ဒီလိုလုပ်လိုက်တာပေါ့ပိုင်ပါအဲ့မှာတစ်ချက်ကဒီပိုင်ကိုကြံနေချင်တာဆိုတော့ဒါကိုပဲ calculator တွေထည့်နေလိမ့်မယ်377ကိုပိုင်နဲ့စားလိုက်ရင်ဒီချေလူကပိုင်ပါတဲ့ radian per second ရမှာပေါ့အဲ့တော့ဒီပု္ပ္ပာကအဲ့လိုမျိုးလေးပြောင်းလိုက်ပို့ပြီးတော့အဆင်ပြေရပေါ့နောက်ပိုင်းကျရင်ဒီချေလူကဒီနားမှာပုံတင်ဒီ omega equal to 2 pi f ဆိုဒီနားပိုင်နဲ့ကြည်ခြင်းလို့ပေါ့နော်အဲ့လိုပြောင်းလိုက်တာပေါ့အဲ့တော့ radian per second ကိုပိုင်ပုံစံဖြစ်အောင်ပြောင်းလိုက်အောင်မယ်ပြောင်းလိုက်ရော radian per secondပြီးတော့ရင် the maximum output EMF ကိုရှာပါလို့မိကုန်းမှာပြောခဲ့တယ်ဟုတ်အဲ့ဒါဆို EM ကိုရှာ EM ကရှာခဲ့ပြီးဒါ150ဖို့ frequency ကိုရှာဆို frequency ပါတဲ့ပုံသင်ကြီးက omega equal to 2 pi f ကနေရှာအဲ့တော့ f equal to omega by 2 pi ဆိုပြီးတော့အဖြေက60 hertz ဆိုပြီးရသွားမယ်အဲ့ဆိုခုနကဒီလို120ပိုင်ပါတဲ့ပုံစံပြောင်းခဲ့တာဒီနားလေးမှာလာပြီးတော့အသုံးဝင်တာပေါ့နော်တကယ်တော့ဒီပုတ်ကမပြောင်းမနဲ့အတွက်လည်းရတာပဲပေါ့နော်ပြောင်းမနဲ့အတွက်လည်းဒီအဖြေပဲထွက်ဒီ frequency ကနော်60.333ဘယ်လောက်ဆိုလားမသိဘူးအဲ့လိုထွက်မှာပေါ့နော်မပြောင်းမနဲ့ထွက်တယ်ဆိုတာဒီလိုပေါ့ omega နေရာမှာ389ထည့် f နေရာမှာ2ပိုင်းထည့်အဲ့လိုထည့်ပြီးတော့ calculator နှိပ်လိုက်ရင်လည်း60 point ဘယ်လောက်ဆိုထွက်သွားလိမ့်မယ်နော်အဲ့တော့60 hertz ပဲပေါ့ဒီတိရအဆင်ပြေနေရတော့နောက်ထပ်ဆက်သွားမယ်ပေါ့နော်နောက်ထပ်ကသူဘာရှာခိုင်းတာလဲဆို ENF ကိုရှာခိုင်းတာမှာအချိန်က1/120ဆိုဖြစ်သွားမှာပေါ့နော်အဲဆိုရင်ဒီတို့က original ပုံသင်ကြီးဒါမေးခွန်းတွေကပေးထားတဲ့ E equal to သူပေးရဟာเนาะဒါမေးခွန်းထဲမှာပေးတဲ့150 sin 389 d ပေါ့သူပေးထားတယ်အဲ့မှာဒီတို့ကအစားသွင်းကြမယ်ပေါ့နော် E နေရာမှာ E ပဲ150 150 sin omega ဒီနားမှာဒီပုံသင်ကြီးမရေးပဲနဲ့ original ပုံသင်ကြီးရေးလိုက်တာပို့အဆင်ပြေမှာပေါ့ E equal to EM sin omega t ပေါ့အဲဆို E က E ပဲ EM နေရာမှာ150ဆိုင်းကဆိုင်မဲ့ omega နေရာမှာခုနကတချို့ပြောင်းခဲ့တဲ့120ပိုင်းနော်ဒီနေရာမှာ1/20အမှ1/120ပေါ့အမှ120နဲ့120နဲ့ကြည်တော့ဗာကျန်လဲဆိုဆိုင်းပိုင်းကျန်တယ်ဆိုင်းပိုင်းက0ဆိုတော့အဖြေက0ထွက်တယ်ပေါ့နော်အဲ့တော့ဒီမှာလဲတချို့ကခုနက389 radian per second ကို radian per second ကို120ပိုင်းပုံစံဖြစ်အောင်ပြောင်းခဲ့တဲ့အသုံးဝင်မှုကဒီမှာလေ120နဲ့120နဲ့ကြည်သွားတယ်ဒါအသုံးဝင်တာပေါ့အဲ့တော့မပြောင်းရင်တော့ပေါ့နော်မပြောင်းရင်ဘယ်လိုဖြစ်မှာလဲဆိုဥပမာဒီနောက်မှာဒီခြေတော့389ထည့်ခဲ့မယ်120ပိုင်းမထားဘဲနဲ့389ထည့်ခဲ့မယ်389ထည့်ခဲ့မယ်ဆိုရင်ဒီခြေတော့ကအဲ့ဒီ389ရဲ့ unit က radian per second နော် radian per second ပြီးတော့အောက်က1/130ရဲ့ unit က
1/120 second အဲ့တော့ second နဲ့ကြည့်ပြီးတော့အဲ့ဆိုရင်ဒီနားမှာဘာဖြစ်သွားမှာလဲဆိုရင်150 sin 389/120 radian ဆိုဖြစ်သွားမှာနော်အဲ့ဆိုဒီချက်တို့ကအဓိကပြောချင်တာကဘာလဲဆိုတော့ဒီမှာ radian ထွက်လာမယ် radian ထွက်လာဖြစ်တဲ့အတွက် calculator မှာဘာပြောင်းပေးရမှာလဲဆိုတော့ radian ပြောင်းပြီးမှတိတ်မှရမှာရိုးရိုးကျန်တဲ့ပုံစံရေးဆိုရင် degree mode နဲ့ပဲပေါ့နော် original mode နဲ့ပဲပြတ်သွားလို့ရပြီမဲ့ဒီ 11.1 နဲ့ 11.2 မှာဆိုရင် radian ပြောင်းပေးရမှာပေါ့နော် radian ပြောင်းနေဆိုရင်ဒီချက်တို့ကဘယ်လိုလုပ်ရမှာလဲဆိုရင်သိပြီးသားပဲဖြစ်မှာပါဒါပေမဲ့လည်းချက်ပြောလိုက်မယ်ပေါ့နော်ဘယ်လိုလုပ်ရမှာလဲဆို shift ရယ် mode ရယ်နှိပ်ပေါ့နော် shift ရယ် mode ရယ်နှိပ်ပြီးမှ number 4ပေါ့ radian ဒီချက်ရဲ့ calculator ကတော့အဲ့လိုယူရတာပဲပေါ့နော်အဲ့တော့ radian ပြောင်းပြီးမှဒီကနန်းကိုနှိပ်ရဆိုအဖြေ3ညရမယ်တကယ်လို့အဲ့ဒီ calculator radian မပြောင်းမနဲ့နှိပ်လိုက်မယ်ဆိုရင်အဖြေကအမှားတွေထွက်လာမှာအချိန်ကျရင်သူကဒီကောင်ကြီးကို radian လို့မသတ်မှတ်ဘဲနဲ့ degree လို့သတ်မှတ်ပြီးတော့တွက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနာအဖြေတွေကမှားပြီးထွက်လာမှာပေါ့နော်အဲ့လေးတတိထားဖို့လိုတယ်ပေါ့ကလေးနော် chapter 11မှာအခုပြောလိုက်တာတွေကိုနားမလည်ဘူးဆိုရင်တော့မှ chapter 11ရဲ့ 11.1 နဲ့ 11.2 ပေါ့ပြောမယ်ဆိုရင် E equal to em sin omega t ဆိုတဲ့ပုံစံတွေပေါ့နော် I equal to im sin omega t ပေါ့အဲ့ပုံသင်နည်းတွေသုံးတဲ့ပုံစံမှာဆိုရင် calculator မှာ radian ပြောင်းတွက်လို့အဲ့လိုမျိုးအချင်းချုပ်နေနဲ့မှတ်ထားလိုက်လို့ရတယ်ပေါ့နော်အဲ့တော့မပြောင်းရင်အဖြေတွေမှားခဲ့မှာပေါ့ကလေးနော်အဲ့တော့တခြားနံပါတ်1ပြီးသွားရတော့နံပါတ်2မေးခွန်းကိုပြန်သွားကြည့်မယ်ပေါ့နံပါတ်2မေးခွန်းကိုသွားကြည့်တဲ့အခါမှာသူက find the maximum current ဆိုဒီချက်တို့ကို maximum current ကိုရှာခိုင်းတယ် maximum current ဆိုcurrent က I maximum ဆို IM ကိုရှာခိုင်းတယ် in the circuit generator of 50 ohm ဆိုချက်တို့ကို resistance ပြီးရ R ပြီးရပေါ့ in the figure ပုံမှာပြထားတဲ့ resistance လေးအဲ့ဆိုသူ့ရဲ့ maximum current ကိုရှာပြီးပါလို့ပြောရင်ဒီချက်တို့အပေါ်မှာချက်ခဲ့တာဘာရှိရလဲဆိုဒီဟာရှိရ E equal to em sin omega t ရဲ့ I equal to im sin omega t ရဲ့ဒီပုံသင်ကြီးချက်ခဲ့ပြီးသွားပြီပြီးသွားရဆိုနောက်တစ်ခုက omega ကိုရှာရင် 2 pi f ဆိုတာနဲ့ရှာလို့ရတယ်ပြီးသွားရင်နောက်တစ်ခုကperiod t နဲ့ f နဲ့ဆက်သွယ်ချက် t equal to 1 pi f မှဒီချက်ပြောဖို့တခုကြံခဲ့ရပါတော့ ohm law ပေါ့နော် ohm law ကိုသုံးထားတဲ့ im ရှာတဲ့ပုံသင်ကြီးရှိတယ်ပါလဲဆိုရင် I em equal to imr ပေါ့နော်ဒါ ohm law ဆိုဒီချက်တို့အငယ်တန်းမှာတွက်ခဲ့ရเนาะဘာလဲဆို ohm law က v equal to ir ဆိုတဲ့ပုံသင်ဒီကနေပဲလာပဲเนาะဒီမှာ voltage ညမှာ electromotive force maximum electro EMF ကိုထည့်လိုက်တယ် IMR ပေါ့အဲ့တော့ဒီမှာပုံသင်ကြီးအသစ်နောက်တစ်ခုချက်ခဲ့ပေးပါဒီပု္ပ္ပစာအတွက်ပေါ့နော်နံပါတ်2ပု္ပ္ပစာအတွက်ဘာကိုချက်ခဲ့ပေးရမှာလဲဆိုရင်EM equal to IMRနော်အဲ့ဒါပုံသင်ကြီးစုစုပေါင်း1 2 3 4 5ခုပေါ့နော်5ခုပုံသင်ကြီးနော်ရထားမယ်နော်အဲ့ဒီမှာ IM ရှာမယ် R ရှိရဆိုခုနလေးဒီချက်တင်လိုက်တဲ့ပုံသင်ကြီးအသစ်ပေါ့နော်IM EM equal to IMR နဲ့ရှာလိုက်ရင်ရသွားပြီပေါ့နော်ပုံသင်ကြီးအသစ်ကဘာလဲဆိုတော့ EM equal to IMRဆရာ IM ကိုလို့ကျွန်တော် R လေးကအမြောက်ဟုတ်ပဲသွားရင်အစားအဲ့တော့ IM equal to EN ပါ R ဆိုပြီးတော့ EM ကအပေါ်ပုံစံမှာ150ရှိပြီးသား R 50အဲ့ဆိုဒီက3 ampere ဆိုရပြီပေါ့နော်အဲ့ဆိုရင် 11.2 ဒီပုံစံလေး calculator နဲ့ရင် radian ပြောင်းနေရမှာဘာကြောင့်လဲဆိုတော့ omega t ရဲ့အဖြေက radian ထွက်လာလို့ပေါ့ကလေးတွေရဲ့နော်ဒီမှာ the current in AC circuit တဲ့ AC circuit မှာရှိတဲ့ current at time t second အချိန် t second တွင်မှာ AC မှာထွက်လာတဲ့ current ကတော့ I equal to တဲ့20 sin 100 pi t ဒါ ampere ကိုပြောထား unit ကိုနော် current ရဲ့ unit ampere ဖြစ်ပါတယ်တဲ့နော်အဲ့ဆိုရင်ဒီချက်တော့ဒီလိုပုံစံလာပြီဆိုသူ့ရဲ့ original ပုံသင်ဒီ I equal to IN sin omega t နဲ့နှိုင်းပြီးတော့ရသမျှခဏလေးကိုအရင်ချရေးမှာပေါ့အဲ့ဒီပုံစံလေးကိုဒီထိပဲဖတ်ပြီးပါရင်ဆိုဒီချက်ကဒါလေးရေးတော့မှာ current I ဆိုတာသူပေးထားတဲ့ဟာကိုဒီချက်ခုလိုက်တယ် I equal to 20 sin 100 pi t ပေါ့ဒါသူရဲ့ current I ပေါ့အဲ့တော့မှဒီချက်က by comparing with ဆိုပြီးတော့ဒီချက်ချက်ထားတဲ့ပုံသင်ဒီ I equal to IM sin omega t နဲ့နှိုင်းလိုက်မယ်ဆိုရင် I ကတော့ I ပဲIM ကဘယ်လောက်ဖြစ်သွားမှာလဲဆိုရင်20 ampere ဖြစ်သွားမယ် IM 20 ampere ဖြစ်သွားမယ် sin က sin ပဲ omega ကဘယ်လောက်ဖြစ်သွားမှာလဲဆိုရင်100 pi ဖြစ်သွားမယ်အဲ့တော့ omega က100 pi radian per second ဒီကတော့ t ပဲပေါ့အဲ့ဒါလေးရအဲ့ဒါဒီချက်ဒီပုံသင်နည်းတစ်ခုတွေ့ရတယ်အဲ့ဒါတွေအကုန်ယူလိုက်ပြီယူပြီးတော့မှနံပါတ်1မှာ find the peak value တဲ့ peak value ဆိုတာအမြင့်ဆုံးတန်ဖိုးလို့ပြောတာ maximum value ပါတကယ်စာမွေးရောက်ဒီ maximum ကိုသူကမပေးဘဲနဲ့အဲ့လိုမျိုးကလေးကိုမေးလိုက်နိုင်တယ်ပေါ့နော်အချိန်တိုင်းကိုကဒီ peak ဆိုတဲ့စကားလုံးသိတယ်လေပေါ့ peak ဆိုတာအမြင့်ဆုံး maximum ကိုပြောတာ of the current ဆိုတော့ current က I peak ဆိုတော့အမြင့်ဆုံးဆိုတော့ I maximum ကိုမေးတာပေါ့
ပြီးဆိုရင် period ဆိုတော့ t အကြီးပေါ့နော်ကြာချိန်ပေါ့အသွားပြန်ကြာချိန် period ကိုမေးတယ်ပြီး frequency ဆိုတော့ f အသေးလေးကိုမေးရတချို့နံပါတ်1မှာနေကိုသုံးခုမေးလိုက်တယ်အဲ့တော့ဒီချက်ကအစင်တိုင်းရှာမယ်ပေါ့ im ကိုရှာမယ်ဆိုတော့ဒီချက်ခုနကနှိုင်းရှင်လိုက်တဲ့တဲမှာကိုက im ကထွက်လာပြီးသားအဲကြောင့်ဒီမှာသူရှာခိုင်းတဲ့ p value im period ဒီ frequency f ဆိုဒီချက်ရေးလိုက်တယ်ရေးပြီးတော့ဒီချက်တို့နှိုင်းရှင်နေတဲ့မှာ im ကရှိပြီးသားဆို im ကိုဒီတိုင်းပဲခြာရေးလိုက်တယ် im ရသွားအဲ့ t ကိုရှာမယ်ဆို t ရဲ့ပုံသင်တွေကဘာလဲဆို t equal to 1/f နော် t equal to 1/f ဆိုတော့ဒီချက် t ရှာမယ်ဆိုတော့ f ရှိလားဆိုတော့မရှိဘူး f မရှိတော့ f ကိုဘယ်ကရှာလို့ရလဲဆိုတော့ဒီချက်တို့ကမှာရှိနေရလဲဆိုတော့ omega ရှိနေအောင် omega ရှိနေတော့ပုံသင်တွေကဘာရှိရလဲဆိုတော့ omega equal to 2/f ဆိုတော့ပုံသင်တွေရှိအဲ့တော့ f equal to ဆိုဘာရမှာလဲဆိုတော့ omega by 2/fဒီချက်တော့ t က t ပဲ1က1ပဲ f နေရာမှာပါထည့်လို့ရလဲဆို omega by 2/စားကိုအမြောက်ပြောင်းပြန်လည်ပေါ့အောက်ကအကောင်ပြောင်းပြန်လည်တော့2 by omega ဆိုပြီးတော့တွက်လိုက်ရပြီပေါ့အဲ့တော့2 by ကတော့2 by ပဲ omega နေရာမှာဒီချက်ပါထည့်လိုက်မှာလဲဆို100 by ထည့်လိုက်မှာ100 by ထည့်လိုက်မယ်ဆိုရင်ဒီချက်တော့ဘာဖြစ်သွားမှာလဲဆို by နဲ့ by နဲ့ကြည့်ပြီးတော့1 by 50ပေါ့1 by 50ဆိုတော့ 0.02 လားအဲ့လောက်ရပါဘောနော်အဲ့ကအိုင်မဟုတ်တီးရပါအဲ့လောက်ရအောင်မှာပေါ့နော်ဒီနော်အဲ့ခုနကဒီချက်တွက်ပြတဲ့ဒီနဲ့လည်းတွက်လို့ရတယ်ပေါ့နော်ဒီမှာကျတော့ဒီချက်တို့ကဒါ example လေးဖတ်ဆောင်ထည့်တွက်တဲ့အတိုင်းဒီချက်တွက်ထားတာသူကဗာလဲဆိုတော့ period ကိုရှာမယ်ဆိုတဲ့ခါမှာ frequency ကမရှိဘူးပေါ့မရှိတဲ့အတွက်ကြောင့်မလို့သူက frequency ကိုအရင်သွားရှာလိုက်တယ်ပေါ့သူပုံစံရတော့နော် frequency မရှိတော့ frequency ကိုရှာတယ်ဘယ်ကရှာလဲဆို omega equal to 2/f နဲ့ရှာတယ်အဲ့တော့ f equal to ဆိုရင် omega by 2 ဆိုပြီးတော့ဒါရွှေ့လိုက်တာလေနော် f ကိုလိုချင်တော့ဒီနေ့ကအမြဟိုဘက်ကိုသွားစားလိုက်တော့ဖြီထွက်လာတယ်50 hertz အဲ့ဆို f ပြမှာသူက t ကိုပြန်ရှာပေါ့ t equal to 1/f ဆိုပြီးတော့ 1/50 ဆိုပြီးတော့ဒီမှာ 0.02 second ပေါ့အဲ့တော့ပြောင်းတတ်တယ်ဆို millisecond ပြောင်းပေးပေါ့ millisecond ဆိုတာ2 into 10 power minus 3လေဟုတ်တယ်မလားအဲ့ဆိုရင် 0.02 second millisecond ပြောင်း1 2 3ဆိုတော့20 into 10 power minus 3မယ်နော်အဲ့ဆိုဒီချက်လို့က20 millisecond ဖြစ်တင်တာပေါ့နော်20 millisecond ဆိုပြီးတော့ဖြစ်တင်တာ okay ပြီးတော့နောက်ထပ်တစ်ခုသွားမယ်ဒီနားလေးရနော်အဲ့ဆိုဒီလိုလားဒီအဖြေက 0.02 ထွက်တာမှန်တယ်ဆိုဒီနားမှာ2 millisecond မဟုတ်ဘဲနဲ့ပါဖြစ်မှာလဲဆိုတော့20 millisecond ဖြစ်နော်အဲ့နောက်တစ်ခု the value of ကနံပါတ်2ပေါ့မိကုန်းပြန်သွားမယ်ပေါ့မိကုန်းမှာနံပါတ်1က3ခုရှာခိုင်းတာပြီးသွားပြီနံပါတ်2မိကုန်းက the value of current နဲ့ current တန်ဖိုးကိုရှာပြီးပါဆိုတော့ i ကိုရှာပြီးတာအဲ့တော့ 1t equal to 0အချိန်ပြောင်းသွားအချိန်က0နဲ့တွက်ပြီးပါတဲ့နော်အဲ့လေးကိုသွားရှာကြမယ်အဲ့တော့ current ကိုရှာဆိုရင်သူရဲ့ပုံသင်ပြequal to im sin omega ကျန်တာတွေအကုန်ပြန်သုံးလို့ရတယ်သူက t နေရာမှာပဲထည့်လိုက်ရမှာလဲဆိုတော့0ထည့်လိုက်ရမှာပေါ့နော်0ထည့်ပြီးတော့တွက်လိုက်မယ်ဒီမှာ0ထည့်ပြီးတွက်လိုက်တော့ဒီမှာပုံသင်ကြီး i equal to im sin omega t နော်အဲ့ i ကိုရှာမယ် im က20ပေးပြီးသား sin က sin ပဲ omega ကသူကပြောထားတာနော်တရားပိုင်ဒီကြောင်ပြန်ကြည့်လိုက်ပါဦးမယ်ဟုတ်တယ်100 ပိုင်လို့သူပေးထားတာပေါ့နော်အဲ့ဆို100ပိုင်ရဲ့ချီရ0ဆိုတော့100ပိုင်နဲ့0နဲ့မြောက်တော့ဘာပဲပြန်ရရလဲဆိုတော့0ပဲရ sin 0ရမှာ sin 0က0မို့လို့0နဲ့ဘာနဲ့မြောက်ဘာပဲပြန်ရရလဲဆို0 i က0ပေးရဆိုပြီးတော့ပြီးသွားမှာပေါ့နော်အဲ့နံပါတ်2ပု္ပ္ပစာပြီးသွားပြီနံပါတ်3ပု္ပ္ပစာမှာသူကဗာမြင်ရလဲဆိုရင်တကယ်လို့ဒါthe value of current item ကိုရှာပေးပါတဲ့သူရဲ့ဘာလဲဆိုရင်သူရဲ့ 1t equal to 8 millisecond နဲ့သူရဲ့ time ပြောင်းသွားပါခုနကတိုင်း0မှာတွက်ခိုင်းတာက time ကို8 millisecond ဆို8 into 10 power minus 3မှာရှာခိုင်းတာနံပါတ်3ကเนาะအဲ့ဆို t နေရာမှာပဲဒီချက်တို့က8 into 10 power minus 3ထည့်ပြီးတော့တွက်လိုက်ရပြီပေါ့အဲ့ဒါလေးတော့ကြည့်ကြည့်အောင်မယ်ရေဆုံးเนาะနံပါတ်3ရောက်သွားပါเนาะ8 millisecond လို့ပါတော့8 millisecond 8 millisecond ကိုဒီနားမှာပြောင်းခဲ့ပြီးတခါတည်းဒီချက်ဒီမှာမပြထားဘူး8 millisecond ဆိုတာ8 into 10 power minus 3 second เนาะ10 power minus 3ဆိုတာဒါနဲ့တူတူပဲ8 into 0.008နဲ့တူတူပဲเนาะအဲ့ဆိုရင်ဒီချက်ကထည့်ပြီး original ပုံဒီနေ့ i က i ပဲ im က20 sin က sin ပဲ omega က100ပိုင်ဒီနေရာမှာ 0.08 ထည့်မယ်ထည့်ပြီးမှချက်ပြောသလိုပဲဒီနား unit က radian ထွက်လာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ sin radian ဖြစ်တဲ့အတွက်ကြောင့်မလို့ calculator နှိပ်တဲ့အခါမှာ radian ပြောင်းပြီးတော့နှိပ်ရမယ်ပေါ့နော် radian ပြောင်းကိုပြောင်းရမယ်ပြောင်းပြီးနှိပ်လိုက်ရင်ဒီချက်တို့ကစားရမှာပေါ့နော် 11.76 ampere radian များမပြောင်းချင်ခဲ့သည်ရှိတော့ degree လေဒီကအဒီကောင် degree ပြောင်းပြီးမှတွက်လဲရတယ်အဲ့ဒီတော့မပြောတော့ပါဘူးလေနော်ဒီချက်ဒါမျိုးမပြောတော့ဘူးဒါပေမဲ့
ဒီကောင်ပေါ့ 0.8 pi ဆိုတာကိုတချို့ calculator မှာ radian ပြောင်းပြီးနှိပ်လိုက်ရင် 11.76 ဆိုတဲ့အဖြေထွက်လာပါလိမ့်မယ်နော်ပြီးနောက်ထပ်တစ်ခုကတော့ဗာလဲဆိုရင် the time when the current reach 10 ampere ဒီခါကျ the time ဆိုတော့တချို့ကိုအချိန်ကိုရှာခိုင်းတာ when the current reach 10 ampere ဆိုသူရဲ့ current I တန်ဖိုးကဘယ်လောက်ဖြစ်သွားလဲဆိုတော့10 ampere အဲဆို I 10 ampere မှာရှိတဲ့ T တန်ဖိုးကိုရှာပါလို့ပြောအဲ့တော့ I က10 ampere တစ်ချက်ရေးလိုက်ပြီ I က10 ampere ဒီကတည်းကပုံနေနည်းထည့်ပြီးကွာ I နေရာမှာ10 IM က20 sin omega 100 pi ဟုတ်တယ်နော်100 pi ဆိုတော့ဒီချက်ကဒီမှာဒီ3ညနဲ့ဒီ3ညနဲ့ကြည့်ပြီးတော့ဒီ20အောက်ဘက်ကိုသွားစားပါပေါ့ဒီလိုဖြစ်မှာပေါ့10 by 20ဆိုဒီလိုခြေပြီးတော့နောက်ဆုံးမှဖြစ်သွားလဲ 0.5 အဲ့ဒီ 0.5 ဒီဘက်မှာပါကျန်ခဲ့လေဆိုsin 100 by d အဲ့မှာဒီချက်တို့ကဒီ sin ဒီချက်ကဒီတည်းက d ကိုလိုချင်တာကိုအဲဒါကြောင့်သူ့ကိုထားခဲ့မယ်ဒီ sin ကဟိုဘက်ကိုသွားရင် sin inverse ဖြစ်သွားမယ် sin inverse ဆို 0.5 ဖြစ်သွားမယ်ဒီမှာ100 by d ကျန်ခဲ့မယ်အဲ့ဒီ100 by d ကိုမှအချက် t ပဲလိုချင်တာဖြစ်တဲ့အတွက်100 by ကအမြောက်ဟိုဘက်ကိုသွားရင်အစား sin inverse ဆို 0.5 ကို100 by နဲ့စားဒါယူယူ calculator နဲ့နှိပ်လိုက်ရင်ရပြီပေါ့နော်အဲ့ဆိုအဖြေကဘယ်လောက်ရမှာလဲဆိုရင်1.67 into 10 power minus 3 ဆို1.7ဘာဖြစ်မှာလဲဆိုရင် millisecond တော့ဒီဟာတွေတွက်တဲ့အခါမှာအမြဲတမ်းပြောင်းနေရမှာလဲဆိုရင် radian ပြောင်းထားရမှာเนาะ calculator ဒီအဆိုရင်ဒါ 11.1 ပြီးသွားအဲ့ဆို11.2ကြရင်ပြန်တွေ့ကြမယ်ပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်